ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်26ရက်တလ60ခုနှစ်၌ဟောကြားဆုံးမတော်မူသောရှင်ခေမကယဟန်ဥပမာပြအမှတ်1အနေစာ1အနေစာလက္ခဏာတရားတော်กายะဒိဋ္ဌိပြုတ်တယ်လို့မှတ်ကြပါသမာဓိဒိဋ္ဌိသာလာလို့ရှိရင်ဖြင့်တက္ကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိအကုန်ပြုတ်တာပါသမာဓိဒိဋ္ဌိလာလို့ရှိရင်တက္ကာယဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိအကုန်ပြုတ်တကယ်တမ်းပြုတ်သွားမယ်ဆိုလို့ရှိရင်ဖြင့်သောတာပန်တည်တယ်လို့အောက်မရဒါပေမဲ့ဒီဃာမတွေဘာရည်ကြည့်ပါလိမ့်မလဲလို့မေးတဲ့အခါကျလို့ရှိရင်ဖြင့်သက္ကာယဒိဋ္ဌိဆိုတဲ့မိစ္ဆာဒိဋ္ဌိပြုတ်ဖို့ရည်ကြည့်အဲ့တော့မိစ္ဆာဒိဋ္ဌိဆိုတဲ့သက္ကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိမပြုတ်တာဘာကြောင့်ပါလိမ့်မလဲလို့မေးတဲ့အခါကျတော့သမာဓိဒိဋ္ဌိမဖြစ်လို့ဒါဖြင့်ဒီဃာမတွေဟာသမာဓိဒိဋ္ဌိဖြစ်အောင်ဆရာသမားကကူညီလို့ဒဂရမတွေကတတိတမစင်ညာနဲ့တတိတရားပညာတရားနဲ့ခန္ဓာကြည့်ကြမယ်ဆိုလို့ရှိရင်သမာဓိရှိဖြစ်ပါလိမ့်မယ်လို့မှတ်ရမယ်သမာဓိဖြစ်ဖို့ရည်ဒီဒဂရမတို့ကိုယ်ကိုယ်တိုင်ကြံစီလို့ဖြစ်တဲ့ရည်မဟုတ်ဘူးကလျာဏမိတ်တ်ဆရာကောင်းသမားကောင်းရမှာသမာဓိဋ္ဌိဖြစ်တဲ့ရေဆိုတဲ့ဥစ္စာမှတ်ကြပါဒါကြောင့်သောတာပန်နေရင်ကြောင့်မှသူတော်ကောင်းနဲ့မပေါင်းသိရင်သောတာပန်မတည်နိုင်ပါဘူးကွာဘုရားကဟောထားတယ်သစ္စာတရားမနာရလို့ရှိရင်လေသောတာပန်မတည်ပါဘူးကွာနှလုံးသစ္စာတရားနာရညာတော့လေသမာဓိဋ္ဌိမဖြစ်လို့ရှိရင်လေသောတာပန်မတည်နိုင်ပါဘူးကွာသစ္စာတရားနားထားရင်လည်းမပြီးသေးဘူးသမာဓိဋ္ဌိဖြစ်တဲ့ဉာဏ်နဲ့သစ္စာဉာဏ်နဲ့ခန္ဓာကြည့်လိုက်တဲ့အခါကျလို့ရှိရင်သမာဓိဋ္ဌိဖြစ်လာအောင်လည်းမြင်ဦးမှာပဲလို့သုံးနံပါတ်လည်းမှတ်ရမှာဒါကတော့မြင်တော့မြင်ပါရဲ့မပွားများပြန်ဘူးဓမ္မအနုဓမ္မပရိပတ်တိဖြစ်တဲ့အလုပ်ကိုမပွားများပြန်ဘူးလို့ဆိုပြန်လို့ရှိရင်လေတဲ့သမာဓိဋ္ဌိမဖြစ်ဝါသောတာပန်မတည်နိုင်ဆိုတော့သောတာပန်တည်ခြင်းအကြောင်းကအင်္ဂုတ္တမြာမှာ၄ပါးဟောပြီးထားတဲ့တွေ့ယနေ့တော့ဖြင့်ဒကာဓမ္မတို့ဒါရကတို့ခေမကတို့ဝိထုကိုနောက်မှထားပြီးခေမကတို့ဒါရကတို့ဉာဏ်ကြီး60တို့ဘာကြောင့်သောတာပန်တည်သွားတယ်ဆိုတဲ့ဥစ္စာကိုသိရဖို့အရေးဟာဖြင့်ဩသမာဓိဋ္ဌိဖြစ်လို့ပဲလို့သုံးဖြတ်ချက်ချပါเนาะမှန်ပါဗျာ။ခိုင်းသမာဓိဋ္ဌိဖြစ်အောင်ကိုလေးလေးစားစားနဲ့ဒကာဓမ္မတွေနားထောင်ကြစို့။နားထောင်ကြစို့ဆိုတော့ဝိညာဏဘိက္ခွေဘိက္ခုအနိစ္စံအနိစ္စံအနိစ္စံဝိညာဏံတိပတ္တိ။သာယံဘိက္ခုသမာဓိဋ္ဌိသမာပတ္တနိဗ္ဗိန်တတိဒီလိုသံယောဂပါဠိတော်ကြီးမှာဟောပြီးတကလာထားပြန်တော့ဘိက္ခုယံတို့ဘိက္ခုယံတို့ဝိညာဏမင်းတို့သဏ္ဍာန်၌ဖြစ်တဲ့စိတ်ဟုသမျှအနိစ္စအနိစ္စဖြစ်သောစိတ်တန်စိတ်ကိုအနိစ္စဖြစ်တဲ့စိတ်အနိစ္စအနိစ္စဝိညာဏံတိဩအနိစ္စဝိညာဉ်ပါလားအနိစ္စဝိညာဉ်ဆိုတာအနိစ္စပါလားလို့ပတ်သန်းတိရှုကြကုန်ပြီဒီစိတ်ကလေးကပထမတော့စိတ်ကလေးပဲတဲ့ဒီစိတ်ကလေးကိုဟောအနိစ္စစိတ်ကလေးတက်ပြတ်သွားတာလေးမြင်လိုက်တော့ဩစိတ်ဆိုပေမဲ့လည်းအနိစ္စပါလားစိတ်ဆိုတာအနိစ္စပါလားပေါ်တော့ကစိတ်နောက်ကြတော့သူဒီကားလို့ဆိုရင်ပျောက်ပြတ်ပြီးပြတ်သွားတော့သူ့လက္ခဏာပြတ်သွားတယ်ဒါဖြင့်ပြရတာကဝိညာဉ်စေနောက်ဉာဏ်နဲ့ဆိုင်ကြည့်လိုက်တဲ့အခါကျတော့သူမမြဲတဲ့လက္ခဏာပျောက်ပြတဲ့လက္ခဏာ
ဒါလေးသူပြသွားတယ်အဲ့ကဲလို့ပြသွားတဲ့အခါကျတော့အနိစ္စဝိညာဏန္တိပတ္တိဩဝိညာဉ်ဆိုတဲ့စိတ်ဟာအနိစ္စပါလားလို့ကိုယ်ကရှုလိုက်မိပါတယ်အနိစ္စစိတ်ကလေးကိုအနိစ္စလို့ရှုလိုက်မိပါတယ်သာယဟောတိသမာဓိတိသာယထို့သောအနိစ္စစိတ်ကိုအနိစ္စစိတ်ပဲလို့ရှုလိုက်ခြင်းသည်သမာဓိတိသမာဓိတိမြည်၏ဓမ္မရတာပဲအနိစ္စစိတ်ကိုအနိစ္စစိတ်လို့အမှန်ကမြင်လိုက်လို့ရှိရင်ဖြင့်သမာဓိရှိဖြစ်ပါတက္ကရာရိဒိနာမိစ္ဆာရိဒိစင်ပြေပြီသဘောကြလားဒါဖြင့်အာလမဂ္ဂဓမ္မတို့ကိုယ်ခန္ဓာကိုယ်ထဲမှာစွာကျင်တဲ့စိတ်ကလေးပေါ်လာတယ်ဝိကျင်တဲ့စိတ်ကလေးသွားကျင်တဲ့စိတ်ကလေးပေါ်လာတယ်သူကလည်းပေါ်လာတာလေးကိုကစေတကတက်တို့ကဖြတ်ခဏကြည့်လိုက်ခုနကစွာကျင်တဲ့စိတ်ကလေးရှိမရှိကြည့်လိုက်ဘာတွေ့သေးတော့မရှိတာပဲတွေ့မရှိတာပဲတွေ့လိုက်တော့ဩစိတ်ဆိုတဲ့တရားလေးဟာပေါ်တော့ကစိတ်ကြည့်တော့မရှိတာတွေ့တယ်ပေါ်တော့ကတော့ကြည့်လိုက်တဲ့အခါကျမရှိတာတွေ့တော့ဩစိတ်ဟာမရှိတာပဲစိတ်ဟာမရှိတာပဲလို့မသိဘူးလားအင်းစိတ်ဟာဆိုတာကဖြစ်တာသိတယ်မရှိတာပဲလို့သိတာကစိတ်ပြက်တာကိုသိ။အော်စိတ်ဟာမရှိတာပဲကိုလို့သိလို့ရှိရင်ဖြင့်မိမိသဏ္ဍာန်ဖြစ်တဲ့စိတ်ဟာမရှိတာသိခဲ့လို့ရှိရင်ဖြင့်အဲ့ဒါဒကာကျော်ဒကာတစ်တို့တမာရိရှိလို့မှတ်လိုက်စမ်းစိတ်ကလေးဖြစ်တယ်နော်ဖြစ်ပြီးကြည့်လိုက်တဲ့ညာနဲ့ကြည့်လိုက်တဲ့အခါကျတော့မရှိတော့ဘူးဒါဖြင့်အော်စိတ်ဆိုတဲ့ဥစ္စာဖြစ်တာကြည့်လိုက်တော့မရှိတာတွေ့ဒါဖြင့်စိတ်ဤမရှိတာတွေ့တယ်စိတ်မရှိတာတွေ့တယ်ဆိုသဖြင့်ဩဒီမရှိတာတဲ့တရားကိုမရှိဘူးလို့တွေ့ခြင်းကြောင့်ဒါအမှန်တွေ့တာပဲလို့ဆိုသောကြောင့်အမှန်သိတာပဲလို့ဖြစ်သွားသောကြောင့်သာယံဟောတိတမာရိထိအယံဤတို့စိတ်မရှိတာကိုမြင်ခြင်းတမာရိထိတမာရိထိမဲ့ခင်မြည်သည်ဟောတိဖြီအော်ဒါပြမိစ္ဆာရိတိပြေးပြီမိစ္ဆာရိတိပြေးပြီအင်းဒါပြသာဇနစိတ်ပေါ်လာလဲရှိပြီသူများညူစင်ရတဲ့စိတ်ကလေးပေါ်လာရင်သံရရှိတဲ့စိတ်ကလေးပေါ်လာရင်ရှိပြီလားရှိပြီလိုက်တော့ဒကာကျော်ဒကာသက်တို့ဘာတွေ့မလဲမရှိတာတွေ့ဩဒါပြစိတ်ဟာမရှိတာလမ်းဆုံးစိတ်ရပဲလမ်းဆုံးမှာမရှိတာလမ်းဆုံးတာကိုသိလိုက်တော့ဩဝိညာဏအနိစ္စနဲ့သွားကြိုက်ဝိညာဏအနိစ္စအနိစ္စဖြစ်တော့ဝိညာဏဝိညာဉ်ပဲဝါစိတ်ပဲဝါစိတ်ဟာအနိစ္စပဲတမာပတ္တံစိတ်တံဘိက္ခေဝိညာဏဝိညာဏအနိစ္စအနိစ္စဝိညာဏန္တိပတ္တိ။ဩဒီဥစ္စာကြီးအနိစ္စစိတ်ပဲလို့သိလိုက်ပါပဲ။အနိစ္စစိတ်ကိုအနိစ္စစိတ်လို့ပဲသိလိုက်။အဲ့ဒါသမာဓိရှိတယ်။အနိစ္စစိတ်ကိုအနိစ္စလို့သိရင်သမာဓိရှိလို့ဒကာဓမ္မတွေသိချာမှတ်တာပါ။အဲ့ဒီတော့ကုသဏမှာဒကာဓမ္မတွေသိတဲ့အချိန်စိတ်ဟာဒကာကျော်ဒကာသစ်တို့အမျိုးမျိုးပေါ်နေတယ်။ဘောဇင်နာပေါ်ပါကြီးပေါ်တာကိုမကြောက်ပါနဲ့အနိစ္စလို့မသိမှကြောက်ပါအနိစ္စလို့မသိလို့ရှိရင်ဖြင့်ငာရင်လည်းဝင်လာတယ်မသိတဲ့အဝိဇ္ဇာရင်လည်းငာရင်ဝင်လာမယ်ဆိုတဲ့ဥစ္စာကငါစိတ်ရင်လည်းဒိဋ္ဌိနဲ့ဆွဲခြင်းဆွဲပြလိုက်တို့မဟုတ်မသိကိုမသိလိုက်ဘူးကိုယ်စိတ်မှကိုယ်မသိလိုက်တဲ့သဘောပေါ်လာလို့ရှိရင်လည်းအဝိဇ္ဇာကဝင်ပလိုက်။ဒါဖြင့်ဒကာဓမ္မတို့ဒီလိုယူကြပါစို့။ဒကာဓမ္မတို့သဏ္ဍာန်ဘယ်စိတ်ပဲပေါ်ပေါ်ပေါ်ခြင်းသာပေါ်ပါပုထုဇဉ်သဏ္ဍာန်ပုထုဇဉ်စိတ်မှတပါးတခြားဘာမှပေါ်စရာမရှိဘူးလို့မှတ်ပါ။တခြားဘာမှပေါ်စရာမရှိတော့ဘူး။ပေါ်တဲ့စိတ်ကလေးကိုဒကာဓမ္မတွေကပေါ်တဲ့စိတ်ကသူအရင်ပေါ်မှာပဲ။ရှိမရှိကြည့်တာဒီနောက်မှာပေါ်မှာပဲပေါ်တဲ့စိတ်ကရှိမရှိကြည့်တာကနောက်မှာပေါ်တော့
ပတ္တဝါသန္တာမှာလည်းနှစ်ခုကလည်းမဖြစ်ကောင်းဘူးပေါ်တဲ့စိတ်ရှိနေလို့ရှိရင်နောက်ကရှိမရှိကြည့်တဲ့ဉာဏ်လဲဉာဏ်စိတ်လည်းမပေါ်နိုင်ပါဘူးဒါကြောင့်တရားဓမ္မတို့အနိစ္စဘိက္ခွေဝိညာဏဘိက္ခွေယံတို့ဘိက္ခုတံ္ဍရာဘဲကိုကြောက်တဲ့ပုဂ္ဂိုလ်ဒီအနိစ္စအနိစ္စဖြစ်သောဝိညာဏစိတ်ဝိညာဉ်ကိုအနိစ္စဝိညာဏသည်အနိစ္စစိတ်ဟူ၍ပတ္တန်တိမြင်ကြကုန်၏အနိစ္စစိတ်ပဲလို့မြင်လိုက်တယ်နောက်ကရှုလိုက်တဲ့အခါကျတော့စိတ်ကအနိစ္စရောက်သွားကုန်လို့သိလိုက်ပါလေသာယံဟောတိသမာဓိတိအယံဤတို့ပျောက်သွားတာမြင်လိုက်ခြင်းသည်စိတ်ကလေးပျောက်သွားတာမြင်လိုက်ခြင်းသည်သမာဓိတိသမာဓိတိအမြင်သည်ဘာမက်ဆိုင်တဲ့အမြင်သည်သဘောကြဒါဖြင့်စိတ်ပေါ်တိုင်းပေါ်တိုင်းကြည့်ပေးလို့ရှိရင်ဖြင့်ပေါ်လဲပေါ်လိုက်ပါမရှိတာလည်းတွေးလိုက်မယ်လို့ရှိတဲ့ပုဂ္ဂိုလ်မှဆရာခွင့်ရမှားပါတယ်စိတ်လည်းပေါ်ပါလိမ့်မယ်ကြည့်လိုက်တဲ့အခါမရှိတာလည်းသိရပါလိမ့်မယ်သဘောကြစိတ်လည်းပေါ်ပါလိမ့်မယ်နော်ကြည့်လိုက်တဲ့အခါမရှိတာလည်းသိရပါတယ်ဆိုတော့ဩဒါဖြင့်ဝိညာဏအနိစ္စသွားကြိုက်ဝိညာဏဆိုတာစိတ်ပေါ်တယ်အနိစ္စဆိုတာက၎င်းစိတ်မရှိတော့ဘူးလို့ပြောတယ်အော်ဒီစိတ်ကလေးကအနိစ္စရောက်သွားပြီလို့နောက်ကညာနဲ့သိလိုက်လို့ရှိရင်ဖြင့်အဲ့ဒီသိတဲ့ညာဟာတမာရိရှိလို့မှတ်လိုက်စမ်းအနိစ္စဘိက္ခွေဘိက္ခုဝိညာဏအနိစ္စဝိညာဏတိပတ္တိသာယံဟောတိတမာရိရှိခရကတန်ရုပ်ပါဠိတော်မှာဟောတမာရိရှိများကွာမင်းတို့ကဆရာကောင်းသမားကောင်းနင်းနာရလို့ရှင်ဖြင့်မဲ့လက်ဖြောက်သေးတာကမှကြာပါသေးတယ်မရမရှိနိုင်ပါဘူးလို့သေချာဟောတယ်မှန်ပါဗျာလက်ဖြောက်သေးတာကမှခက်ပါသေးတယ်တရားဓမ္မတို့ဆရာကောင်းသမားကောင်းနင်းနာရလို့ရှင်ဖြင့်တဲ့မိစ္ဆာရိရှိထွက်ပြေးတာအစောကြီးတမာရိရှိဝင်လာတာချက်ချင်းပါပဲမှန်ပါဗျာဘယ်ဆောက်ကျင်တဲ့စိတ်ကလေးပေါ်လာတယ်တကယ်သိတော့တကယ်အောင်တော့တွေ့လိုက်တယ်ဘယ်ရှိမရှိနောက်စိတ်နဲ့တွေ့လိုက်စမ်းမရှိပါဘူးဘာလို့မရှိတာတော့မေးတော့စိတ်မရှိတာတပည့်ကြစိတ်မရှိတော့ဟိုတဲ့ဩစိတ်ဆိုတာကအနိစ္စမရှိတာကလက္ခဏာအနိစ္စလက္ခဏာမရင်စိတ်ကအနိစ္စနော်စိတ်ကအနိစ္စရောက်မဲ့တရားပေါ့ဗျစိတ်ကဘာတော့ကြည့်လိုက်တဲ့အခါကျတော့ရောက်မရောက်ကြည့်လိုက်စမ်းကြည့်လိုက်ညာနဲ့ကြည့်လိုက်တဲ့အခါကျတော့ရောက်သွားရောက်သွားတော့ဩသူဒီအနိစ္စတရားမို့သူ့လက္ခဏာပြသွားအနိစ္စတရားမို့ပါတော့သူ့လက္ခဏာပြသွားပြီလို့ဒကာကျွဲတို့ဒကာတစ်တို့ကမသိလိုက်ဘူးသိတာလေးပါခေါ်ကြတမာရိရှိသိတာလေးပါခေါ်ကြသမာပတ္တံနိဗ္ဗာန်သမာမဖောင့်ပြန်ပတ္တံတော့မြင်ခဲ့တယ်ရှိတော့သမာဓိရှိမဲ့သမာဓိရှိဖြစ်ပြီးဟောတိဖြစ်ဆိုတော့တက္ကရာရှိပြည်ပြီသက္ကရာဓိရှိရောပြည်ပြီဒကာရမတို့ဥစ္စေရဓိရှိရောဓိဋ္ဌိဟူ၍အကုန်ပြည်ပြီတက္ကရာနှင်ထုတ်ပြစ်တံနဲ့ရေတော်မြင့်နှင်ထုတ်ပြစ်တံနဲ့ကျန်တဲ့62ပါးသောဓိဋ္ဌိတွေအကုန်ပြည်ဒါဖြင့်စိတ်ကလေးပေါ်လာလို့ရှင်ဩအနိစ္စပေါ်လာပြီကြည်လိုက်ဉာဏ်နဲ့သာကြည်ဉာဏ်နဲ့ကြည်လိုက်ရှင်ရှိသေးရဲ့မရှိရင်လက္ခဏာပေါ်လာဒါကြောင့်ပေါင်းလိုက်စိတ်ပေါ်တုန်းကအနိစ္စနောက်မရှိတာမြင်လိုက်တာကလက္ခဏာအနိစ္စရဲ့လက္ခဏာကိုမြင်ပါသဘောပါဘယ်လိုလက္ခဏာမြင်ဒါဖြင့်ခြေဘင်းကအနိစ္စနဲ့လက္ခဏာနောက်ပိုင်းကမြင်တာကသမာဓိဖြစ်။ဒါဖြင့်အနိစ္စလက္ခဏာကိုမြင်သောကြောင့်နောက်မြင်မှုသည်သမာဓိဖြစ်လို့မှားသိကြပါလား။ဩတော်တော်လေးကိုဒကာဓမ္မတွေကတလုံးနဲ့ကိုပဲရှင်းတဲ့ရှင်းအောင်ပြောနေတယ်။ဒီစိတ်တလုံးပြောလိုက်လို့ရှိရင်ဒကာကျော်ဒကာသက်ဒကာအောင်တို့အထူးထူးပဲနော်။ကဲပြန်ပြောပါဦးမယ်ဒကာဓမ္မတွေသန္တာမဖြာဆိုဝန်းနဲ့မှာစားကျင်တဲ့စိတ်ကလေးပေါ်လာတယ်ဒကာရမဒါပါလေးပါလေစားကျင်တဲ့စိတ်ကလေးဒါပြန်သူကအနိစ္စပေါ်လာတာပဲအနိစ္စပေါ်လာတာပဲသဘောကျရဲ့နော်ဒါတပည့်တို့ကြားဘူးတယ်နဲ့တခြားစီဖြစ်နေပါကောလားဆိုတော့
နိစ္စဆိုတာမရှိတာသာပြည့်တယ်လို့ကြားဘူးပါတယ်ဗျာအခုတော့ပေါ်တဲ့စိတ်ကလေးကိုနိစ္စလို့ရှင်ဖျားကဟောနေတယ်ဆိုတော့အိုးဒကာဓမ္မတွေညံမပြားပါနဲ့အနိစ္စရောက်မဲ့တရားပေါ်လာတယ်လို့မှတ်ထားပါဘုရားသဘောကျဘာပေါ်လာပါ့ကြီးအနိစ္စရောက်မဲ့တရားပေါ်လာတာမှမသိလို့ရှိရင်အနိစ္စရောက်တဲ့လက္ခဏာကိုဘယ်သူမှသိမှာမဟုတ်ဘူးသိနိုင်မှာမသိနိုင်ပါဘူးအနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်ကအနာပြောက်တာသိလိမ့်မယ်ဆိုတာဘယ်တော့မှမတွေးချင်ဘူးအနာပေါက်တာမသိတဲ့ပုဂ္ဂိုလ်ကအနာပြောက်တာကိုမသိနိုင်ဘူးဆိုတာသိကြပါဒီမှာလဲအနိစ္စပေါ်လာတာမှမသိလို့ရှင်အနိစ္စလက္ခဏာကိုမသိဘူးသဘောကျအနိစ္စပေါ်လာတာမှမသိလို့ရှင်အနိစ္စလက္ခဏာကိုဒါဖြင့်ဩဒိစ္စပေါ်လာလို့ရှင်ဒါအနိစ္စတရားအဲ့ဒီပေါ်လုံးကလည်းဒါပေါ်လာတာခွန်ကြီးကပြောတာပါပေါ်သူပေါ်နေတယ်ခင်ဗျားတို့အသိလည်းမလာသေးပါဘူးမှန်ပါဘူးထို့တော့ဒီရှိကပေါ်သွားတာအိဋ္ဌတရားလေးလို့ပတ်ထားတယ်မှန်ပါဘူးနောက်ကြည့်လိုက်တဲ့အခါကျတော့ဒဂရမတို့ရှိသေးရဲ့မရှိပါဘူးမရှိတော့ဒဂရမတို့ဘာတွေ့လုံးဆိုလို့ရှိရင်ဖြင့်လက္ခဏာကိုတွေ့တယ်ကြည့်လိုက်တော့ဘာတွေ့ဘဒုဤလက္ခဏာတွေ့သလုံးလို့လိုက်လိုက်တော့မှဩအနိစ္စဤလက္ခဏာတော့တွေ့ဒါကြောင့်အနိစ္စလက္ခဏာသုတ်ဒုက္ခလက္ခဏာသုတ်အနတ္တလက္ခဏာသုတ်လို့ဟောတယ်အနိစ္စသုတ်ဒုက္ခသုတ်အနတ္တသုတ်လို့မဟုတ်ဘူးလက္ခဏာသိဖို့အရေးကြီးတယ်ကွာသဘောပါလားဒါရင်ပေါ်လာတာဘာခေါ်ကြမလဲဒါသူကသူပေါ်နေတာအနိစ္စပေါ်နေတာနော်အနိစ္စပေါ်နေတာအဲ့တော့အနိစ္စပေါ်နေတယ်လို့ပြီးထားကြတဲ့ကူကနောက်ညာနဲ့ဒကာဓမ္မတွေကြီးလိုက်တာပေါ့ကြီးတဲ့အချိန်ကျတော့ဒီအနိစ္စတွေ့တာကသူမရှိတဲ့လက္ခဏာတွေ့ဒါဖြင့်ဒကာဓမ္မတို့ပေါင်းကြပါစို့ဆိုတော့မှဩတပည့်တော်မသိလိုက်တာကမသိတပည့်တော်မသိလိုက်တာကအနိစ္စတပည့်တော်သိလိုက်တာကလက္ခဏာသဘောကျတပည့်တော်မသိလိုက်တာကသိလိုက်တာကဟောတာကအိဋ္ဌနဲ့လက္ခဏာကိုသွားသိအိဋ္ဌလက္ခဏာသွားသိဒါတွေကဒကာဓမ္မတို့ဝိသုရိမတ္တရာဆရာကြီးကလည်းအိဋ္ဌံဒီခန္ဓာပြင်စကံခန္ဓာပြင်စကကိုဆိုတာကွာခန္ဓာပေါ်နေတော့ဆိုတာလေအိဋ္ဌလက္ခဏာဆိုတာဘာတော့ဖြစ်ပြီးမရှိတာကလက္ခဏာကွာမရှိတာကမရှိတာကလက္ခဏာရှိတာကအနိစ္စပဲအဲ့တော့ရှိတော့ကတော့ဒကာဓမ္မတွေညာမမဝင်နိုင်သေးပဲဘူးအဲ့တော့အနိစ္စရောက်မဲ့တရားပေါ်လာတာနောက်ဒကာသေတ္တကအောင်တို့ကညာနဲ့ကြည့်လိုက်တော့ခொနည်းစိတ်ကလေးပဲနဲ့တော့မရှိတာကလက္ခဏာဘဒုဤလက္ခဏာတုံးဆိုတော့အနိစ္စဤလက္ခဏာသဘောကျဘဒုဤလက္ခဏာပါလိမ့်အနိစ္စဤလက္ခဏာဆိုတော့ဩဒါဖြင့်ဒဂရမတို့ကျွတ်တို့ဒီအနိစ္စနဲ့လက္ခဏာအနိစ္စလက္ခဏာဆိုတဲ့ဥစ္စာဒီလိုကွဲပြီးဒီကရာသိထားတော့မှငကိုယ်တုံးကလည်းပေါ်လာတဲ့ဓမ္မလေးကိုလည်းငါသူမစွဲတော့ဘူးအနိစ္စလေးပေါ်လာတာနောက်ပြောက်ပြက်သွားတယ်မြင်လိုက်တော့လက္ခဏာပြသွားပြီမစွနိုင်ဘူးလားအဲ့တော့အဖြစ်မှလည်းဒဂရမတို့တက္ကရာတိပြုတ်ပါလေပြောက်ပြက်သွားတဲ့အခါမှာပြုတ်တာပဲဖြစ်တုံးကလည်းဩဒါအိဋ္ဌပေါ်လာတာပဲလို့ခင်ဗျားတို့ညာနဲ့မှန်းလိုက်လို့ရှိရင်လည်းပုဂ္ဂိုလ်တ attva ရှိသေးရဲ့နောက်ပြေချာညာနဲ့ပုဂ္ဂိုလ်တ attva ပေါ်လာလည်းမဟုတ်ဘူးကြည့်လိုက်ဦးမယ်သေသေးချာချာဆိုတော့လည်းသူ့လက္ခဏာပြသွားမရှိတဲ့လက္ခဏာပြမပြဘူးလားမရှိတဲ့လက္ခဏာပြသွားတော့ပေါင်းလိုက်တခါကျတခါသစ်တုံးကအဲဒါဖြင့်ပေါ်ရုံကအိဋ္ဌာမရှိတော့လက္ခဏာပေါင်းလိုက်ပါအဲ့ဒီအိဋ္ဌာလက္ခဏာကိုခင်ဗျားတို့နောက်ကညာနဲ့မြင်လို့ရှိရင်တာယံဟောတိသမာဓိရှိအိဋ္ဌာလက္ခဏာကိုမြင်လို့ရှိရင်ဖြင့်အဲ့ဒါသမာဓိရှိပဲဟိအိဋ္ဌာလက္ခဏာမြင်သမာဓိရှိကောင်းပြီတဲ့သမာမဖောက်မပြန်ပတ္တိဒီတာယံဟောတိတာယံထူခဲ့လို့မြင်ခြင်းသည်ဒါယံထိုကဲ့သို့မှန်ကန်မြင်ခြင်းသည်တမာဒိဋ္ဌိတမာဒိဋ္ဌိဤ။ဩဒါဖြင့်ဖြစ်ပေါ်လာတာကဘာခေါ်ကြမလဲ။ကြည့်လိုက်တော့မရှိတော့
ပေါင်းလိုက်စမ်းအဲအနိစ္စလက္ခဏာကိုနောက်ညာကမမြင်ဘူးလားမြင်တဲ့ညာတမားရိဖြစ်ရှေးပိုင်းကအနိစ္စနဲ့လက္ခဏာနောက်ပိုင်းကရှေးပိုင်းကနောက်ပိုင်းကအဲဓမ္မသာလင်ဒကာဓမ္မတို့တဲ့တက္ကရာရိတိအစိုးကြီးကဖြုတ်ကြီးဟာညင်းင်းနဲ့သာရှုလို့ရှိရင်ဖြင့်ခမားတို့တမာရိတိမိုက်ကမပေါ်ပါနဲ့ဆိုလို့မရတော့မျက်မှောက်ရင်တက္ကရာမတွေသုံးပေါက်ရှိအောင်ပြန်ပြောပါဦးမရှင်းအောင်နော်ကဲစားခြင်းနဲ့စိတ်ကလေးပေါ်လာတယ်လောဘစိတ်ပေါ်တယ်ဆိုပါတော့ဘာပေါ်လာလဲနိစ္စပေါ်လာတယ်ဘာကြောက်တို့သောယောဂိကတာပေါ်လာတာသိပလားလို့ငါတို့ဖယ်သိမလို့လေသိတဲ့စိတ်ကတခြားပဲနောက်မှပေါ်ရမှာနောက်ကြတဲ့အခါကျဒီစိတ်ကလေးဘုရားအဲသရကစိတ်တံသရကစိတ်တန်တိဝဇာနာတိနောက်ကသိအောင်လုပ်ခေဆိုပြီးသိအောင်လုပ်တဲ့အချိန်ကျတော့သိတဲ့စိတ်နဲ့သိနေရတော့ဘုနဲ့ကရှိတာကမရှိတော့ဘူးဘာမရှိသေးလဲမရှိတော့ဘူးဘာလို့မရှိတာတော့ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့အနိစ္စလေးဟာမရှိတဲ့လက္ခဏာပြသွားပြီမှန်ပါဘူးအနိစ္စတရားဟာမရှိတဲ့လက္ခဏာပြသွားပြီဒါဖြင့်အနိစ္စလက္ခဏာကိုနောက်ကမသိဘူးလားသိပါဘူးအဲ့ဒါဘာခေါ်ကြလဲမှန်ပါဘူးဩဝတမာရိတိဖြစ်ဖို့ဆိုတာဒီလိုပါလားပေါ်လာတာအနိစ္စမရှိတာကလက္ခဏာအနိစ္စလက္ခဏာကိုနောက်ကနေသိတာကဟုတ်သူဒုက္ခပေါ်လာတာဒုက္ခကြည့်လိုက်တော့မရှိတာကဒုက္ခလက္ခဏာနောက်ကသိတာကပေါ်လာတာလေးကအနတ္တာအင်းကြည့်လိုက်တော့မရှိတာလက္ခဏာဟောသိတာကအဲဒီသမားလေးကဘာသိကြလို့ဆိုတော့အနတ္တဣလက္ခဏာကိုသိတယ်နိစ္စဣဒုက္ခဣဩလက္ခဏာသိမှဒဂါရမတို့မင်းမရှိတာသိနေမယ်ဆိုလို့ရှိရင်ဖြင့်ခိုင်တာသိဖြစ်နေမှာပေါ့မှန်ပါပါဘုရားတပည့်ကြရှိတာသိဆိုလို့ရှိရင်သတ္တရဝင်နေမယ်အတ္တရင်လည်းဝင်နေမယ်ရှိတာကိုတော့ဖြင့်ဒကာရမတို့နှစ်စိတ်မပြိုင်နိုင်တဲ့အတွက်ရှိတုန်းကသူ့ဟာသူတိုင်းရှိတာပဲကျွတ်လို့မသိဘူးမှန်ပါဘုရားကျွတ်လို့သိတဲ့အချိန်ကျတော့မရှိတာပဲသိမှန်ပါပါဘုရားကျွတ်လို့သိတဲ့အချိန်မှာမှန်ပါပါဘုရားဒါဖြင့်ရှိတုန်းကဘာခေါ်ရမလဲအဲကြည့်လိုက်တော့မရှိတာပါတော့အဲ့ဒီလက္ခဏာကိုမရှိတဲ့လက္ခဏာကိုဒကာရမတွေရှိရကမရှိတဲ့လက္ခဏာမသိလိုက်ဘူးလားသိတာလေးပါခေါ်ကြဒီသမားလေးတွေဒီသမာကမှန်ကန်ဒိဋ္ဌိကမြင်တယ်ပေါင်းလိုက်တော့အမှန်ကန်မြင်တယ်အမှန်ကန်ပဲလို့မြင်တယ်ဆိုတော့အနိစ္စရဲ့လက္ခဏာကိုအမှန်ကန်မြင်တယ်ဘယ်လိုမှတ်ကြမလဲဒါကတေသာကြီးပြောနေရတဲ့တကယ်အလုတ်ခွန်မှာအမြင်မှန်ကိုပြနေရတဲ့တွေ့ဓရမတို့ကပုံမူဂိယုဆက်ရမယ်နေလို့မှတ်ပါအလုတ်ခွန်ကိုအမှန်ကန်ပြနေရလို့နော်ခိုင်းတာဖြင့်ဘယ်တရားပေါ်ပေါ်ပေါ်ခြင်းနဲ့ပုရိသန်စိတ်ပေါ်ခြင်းတာပေါ်ပေါ်လာရင်ဘာခေါ်ကြမလဲကြည့်လိုက်ညာနဲ့ကြည့်လိုက်စမ်းအဲမရှိတော့မရှိတာကအိဋ္ဌာယိလက္ခဏာဒါဖြင့်နောက်ကသိတာလေးကဘာကိုသိကြုံလို့မေးလို့ရှိရင်ဘယ်နဲ့ပြောကြအဲနောက်ကကြည်တိုင်းကြည်တိုင်းအိဋ္ဌာယိလက္ခဏာကိုသိရနောက်ကကြည်တိုင်းကြည်တိုင်းဒုက္ခယိလက္ခဏာကိုသိရနောက်ကကြည်တိုင်းကြည်တိုင်းအနတ္တယိလက္ခဏာကိုသိရမယ်ဆိုသဖြင့်ဩဒါရင်ပေါ်တာကအိဋ္ဌာမရှိတာကလက္ခဏာပေါ်တာကဒုက္ခမရှိတာကပေါ်တာကအနတ္တလို့ရင်တော့ဒီလိုပါအနတ္တရောက်မဲ့တရားပေါ်လာတယ်အနိစ္စရောက်မဲ့တရားပေါ်လာတယ်ဒုက္ခရောက်မဲ့တရားအဲ့ဒီပေါ်လာတော့ကလည်းတကသစ်တကအောင်လို့သူပေါ်နေတော့နောက်စိတ်ကျတော့ရှုတဲ့စိတ်ကလည်းမပေါ်နိုင်သေးဘူးမပေါ်နိုင်သေးတော့သူ့ကိုကျတော့ကမြင်တယ်လို့မဆိုနဲ့အင်းတော့ဒီချပြန်ပြီးကြည့်လိုက်တဲ့ခါကျတော့သူ့တွေ့တာလက္ခဏာသွားတယ်လက္ခဏာကဘာလက္ခဏာတော့မေးတော့မရှိတဲ့လက္ခဏာလက္ခဏာကဘာပါလဲမရှိတဲ့လက္ခဏာသွားပြီးဒီကလာတွေ့လိုက်တော့မရှိတာကဒကာဓမ္မတို့ပင်ကိုယ်ကဘာမှမရှိတာလားအနိစ္စဤမရှိတာလားအဲအနိစ္စရောက်မဲ့တရားဤမရှိတဲ့လက္ခဏာကိုတွေ့ပါတယ်တပည့်ရအနိစ္စရောက်မဲ့တရားဤ
ဒါဖြင့်ရှိနေနေစာမရှိမှသာလျှင်လက္ခဏာကသူ့လက္ခဏာကထင်ရှားဒါကြောင့်လူတူတယောက်ကိုမင်းတို့သိမယုံကြနဲ့ဦးနေတော့အကဲခအောင်ဆိုတာဒကာဓမ္မတို့လူတူတယောက်ကိုခင်ဗျားတို့အိမ်မှာမွေးကြတဲ့ခါကြလို့ရှင်သိပြီးမချိန်မွန်းကြနဲ့သိမယောနှောကြနဲ့အကဲခအောင်ဆိုတာဒကာဓမ္မတို့နောက်သူ့လက္ခဏာကိုကဲခမှာပါကဲခမှာသူ့ကိုအခုကဲခနေလို့ဘူးပဲနောက်ကြအောင်နောက်ကြအောင်ကဲခရမှာမဟုတ်လားဒီကခိုးတဲ့တလားဖွဲ့တဲ့တလားကောက်တဲ့တလားချစ်တဲ့တလားဘုံတိုက်တဲ့တလားမဆက်ရှိနေတဲ့သူ့လက္ခဏာနောက်မှာပေါ်မှာရှင်းညဒီမှာလည်းပေါ်နေတော့ဘယ်နဲ့ခေါ်ကြမလဲအနိစ္စရှိလိုက်တဲ့အချိန်ကြတော့မရှိတော့မရှိတာသူ့လက္ခဏာပေါ့သဘောကျပေါင်းလိုက်တာဖြင့်အဲ့ဒါကိုနောက်ကနေပြီးသိတာကဗာဒိဋ္ဌိဒါဖြင့်တမာဒိဋ္ဌိဆိုတာအနိစ္စလက္ခဏာသိမှတမာဒိဋ္ဌိဒုက္ခအနတ္တလက္ခဏာသိမှဒါကြောင့်ဘုရားကအနိစ္စလက္ခဏာသုံးဒုက္ခလက္ခဏာသုံးအနတ္တလက္ခဏာသုံးလို့ခေါ်လိုက်လက္ခဏာမပါဘဲနဲ့မပြီးဘူးကွာရှင်းရပါလားဩော်ဒါဖြင့်ငါသိတော့ရှုတိုင်းရှုတိုင်းသင်ရှောင်းအောင်လို့သာပြောတာပါခင်ဗျားတို့တွေ့တာကတော့လက္ခဏာကြီးတွေ့တာပါပဲမရှိတဲ့လက္ခဏာမရှိတဲ့လက္ခဏာမရှိတဲ့လက္ခဏာကြီးတွေ့တာပဲသဘောပါအဲ့တော့မရှိတဲ့လက္ခဏာကအနိစ္စလက္ခဏာမရှိတဲ့လက္ခဏာကိုသိတာကဒါဖြင့်တမာကမှန်ကန်တာဒိဋ္ဌိကမြင်တာပေါင်းလိုက်တော့အမှန်ကန်မြင်တာဆိုတော့အနိစ္စလက္ခဏာကိုသွားမြင်ဒါကြောင့်ငါမပြောဘူးလားဒီပုဂ္ဂိုလ်ဆိုးတယ်ဆိုတာဟောသူ့လက္ခဏာနောက်မှသိသူရှိတုန်းသိတာလားသူ့လက္ခဏာနောက်မှသူအလုံးပေါ်လာမှသိတာအဲသူ့တဘောတတ္တိအဆုံးပေါ်လာတာသိမှလက္ခဏာသိဒါဖြင့်ဓမ္မတို့ရှိတာအနိစ္စလို့ပြောပြီးတော့မရှိတဲ့တဘောလေးဟာကသူအနိစ္စရောက်မဲ့တဘောလေးပေါ်လာလို့အနိစ္စလို့ဆိုလိုက်ပါတယ်တဘောရရှိတဲ့ပေါ်လာတဲ့သဘောလေးကပါလေအနိစ္စမရောက်ဘဲနေမှလည်းရောက်မှာအဲ့ဒါကြောင့်ပေါ်လာတဲ့ဓမ္မလေးပါခေါ်ကြဉာဏ်နဲ့ကြည့်လိုက်တော့မရှိတော့လက္ခဏာတွေ့ခေါင်းလိုက်အနိစ္စလက္ခဏာနော်ကဲတော့ငကူတုံးကတည်းကအနိစ္စတွေ့ထားတော့ဩငါပဲသူပဲလို့ဆိုတဲ့တက္ကရာကြီးခုသေးရနောက်မရှိတာတွေ့တော့လေဩဒီဥစ္စာငါမဟုတ်တာသိချာလိုက်တာဒီလိုနှစ်ချက်ဝေဖန်လို့ရပရမတွေ့တုံးကလည်းကဖြစ်ပေါ်လာတဲ့တရားလေးအနိစ္စလို့တွေ့တာနောက်ဉာဏ်နဲ့ကြည့်လိုက်တော့မရှိတဲ့လက္ခဏာတွေ့လိုက်တော့ဒကာသေးတို့ဒကာအုံးတို့ကစဉ်းစားပါလားဩဒီဥစ္စာဒီကားလို့ဆိုရင်အနိစ္စဆိုတဲ့တရားအနိစ္စရောက်မဲ့တရားမဟုတ်အနိစ္စလက္ခဏာပဲပြသွားတယ်လို့တမာရိတိကဆုံးဖြတ်ချက်မချဘူးမှန်ပါဗျာအဲ့ဒီဆုံးဖြတ်ချက်ချတာကိုချရတဲ့သဘောလေးဘာခေါ်ကြလဲတမာရိတိဒီတမာရိတိဆိုတာတမာကမှန်ကန်တာသဘောကျလားဒိဋ္ဌိကမြင်တာအမှန်ကမြင်တယ်တဲ့ဖြစ်ပေါ်တုန်းကလည်းသူအနိစ္စလို့မြင်တယ်နောက်ကြတဲ့အခါကျလို့ရှင်တကယ်တမ်းမြင်တဲ့စူးစိုက်ကြည့်လိုက်တဲ့အခါကျလို့ရှင်သူ့လက္ခဏာကိုသိချာမြင်လိုက်ရမြင်လိုက်ရဘူးလားဒါဖြင့်အနိစ္စလက္ခဏာဆိုရဲဥစ္စာဒကာဓမ္မတို့အနိစ္စမရှိဘဲနဲ့အနိစ္စလက္ခဏာပြောလို့မရဘူးဒါကြောင့်ပေါ်လာတဲ့ဓမ္မဘာခေါ်ရမလဲဉာဏ်နဲ့ကြည့်လိုက်တဲ့အခါမရှိတဲ့လက္ခဏာပေါ်လိုက်တော့ဩအနိစ္စနဲ့လက္ခဏာနဲ့ဟာတခြားကြီးပါလားသိသိချာချာမှတ်ပါဒီဥစ္စာခင်ဗျားတို့သိသိချာချာမှတ်လို့ရှင်ဒီဥစ္စာပြောရတာကရွေးပြီးတော့ဟုတ်ဘူးစကားတော့ဖြင့်နှလုံးနဲ့ပဲစကားတော့နှလုံးနဲ့ပဲတရားဓမ္မတို့တော့အယူဆမှာသိရည်ကြီးနမလို့ရှင်ခင်ဗျားတို့အနတ္တလက္ခဏာသုံးဆိုတော့အနတ္တကဘယ်သူလုံးလက္ခဏာကဘယ်သူလုံးမေးခင်ဗျားတို့နှစ်ခုဖွဲမေးရင်ဘယ်သူမှဖြေရတော့မှာမဟုတ်ဘူးဖြေရပါ့မလားအခုတော့ဒီလိုယူလိုက်ပါဝိသုဒ္ဓိမတရားဆရာလေအနိစ္စနိခန္ဓာပြင်စကံဟောခန္ဓာ၅ပါးတစ်ပါးပါပေါ်လာရင်အနိစ္စတော့မှလားနော်လက္ခဏာကြတာဘယ်နဲ့ဘယ်နဲ့ဖန်ဟုတ်တော့အဘာဝထေနလက္ခဏာဖြစ်ပြီးမရှိတဲ့ဘောလေးကသူ့လက္ခဏာပဲသေတတ်တဲ့ဘောသေမယ်လို့ပေါ်လာတဲ့တရားလေးကသေသွားတော့ဟောသူ့လက္ခဏာမရှင်းဘူးလားကွာသေမယ်လို့ပေါ်လာတာကသေခဏီးပေါ်လာတာကအနိစ္စအဲသေပြလိုက်တာကအနိစ္စ
လက္ခဏာဆိုတော့ဩငါပြောတာမှန်ဘူးလားကွာငါကလေးကဒီလိုလက်မခံနဲ့လက္ခဏာလို့ရှိရင်ဒီလိုဖြစ်နေမယ်ဆိုတာသူ့လက္ခဏာမပြဘူးလားဒီလိုနှစ်ခုတွဲอยู่မှရတော့မှာပေါ့တဘောပါလားအင်းဒီဥစ္စာဒကာဓမ္မတွေကသမဉ္ဇဏနဲ့ထောင်လို့မရဘူးညမရင်အနိစ္စနဲ့လက္ခဏာခင်ဗျားတို့ရှုပ်ချည်ရဲ့မရှုပ်ဘူးလားရှုပ်ဘူးဒါပြန်ပေါ်လာတဲ့တရားတွေဘာတရားပေါ်လာလဲကိုယ်တဏ္ဍာန်ပါဆိုရအောင်အဲအနိစ္စလို့သိလိုက်ကြတဲ့ကတမာရိဋ္ဌိဖြစ်ပြီတမာရိဋ္ဌိဖြစ်နေပြီတဲ့အနိစ္စဆိုတာအနိစ္စရောက်မဲ့တရားပေါ့ဗျာသဘောကျဒီတဲ့ကကငါပေါ်လာတာသူပေါ်လာတာယောက်ျားပေါ်လာတာမိန်းမပေါ်လာတာဟုတ်သေးရဲ့သိကြတော့ပြီနောက်ကြည့်လိုက်တဲ့အခါကျတော့ဒီလောဘလေးဖြစ်စေဒေါသလေးဖြစ်စေတောက်ပြတဲ့လက္ခဏာလေးမပြလားမင်းသူ့လက္ခဏာသူထုံးပြသွားပြီထိုးပြသွားပြီလို့မဆုံးနိုင်ဘူးဒါဖြင့်ဒကာဓမ္မတို့ဩအနိစ္စလက္ခဏာဆိုတာအနိစ္စကအနိစ္စရှိမှလက္ခဏာပြနိုင်တယ်ဒုက္ခရှိမှဒုက္ခလက္ခဏာပြနိုင်တယ်အနတ္တရှိမှนู่นนกว่ามาบ่ามาไม่ใช่แต่อุชาเป็นลักษณะก็บ่าทอดเปียเอ้ยโหลมเวบันดับติชมมาเพียงตะไกจวยเอ้ยใต้ซัวตัวเนาะครับแกกูชิมมาบ่ล่ะนิจจะเนลักษณะก้วยบ่ล่ะคิดบ่ล่ะยังแม้แต่สู้จะมั้ยจิ๋ไล่อยู่ไม่ใช่แต่คะลักษณะเวป้องไล่อ๋อถ้าเพียงขะเหมียวพวกอ่ะอนิจจะเนลักษณะเนี่ยฮะတရားဓမ္မတို့အနိစ္စရှိမှလက္ခဏာပြရတယ်နော်အနိစ္စရောက်မဲ့တရားမှမရှိလို့ရှိရင်လက္ခဏာပြဖို့တော်ခဲမှာတယ်သဘောကျကောင်းပြီဒါဖြင့်ခွန်းကပြောခဲ့တဲ့စကားပြန်ဒီကုန်းချုပ်အနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်ကအနာပြောက်တာလည်းမသိပါဘူးသိပါဘူးမသိပါဘူးဒါဖြင့်အယူပေါ်ဗျာသဘောကျအနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်အနာပြောက်တာဘယ်လိုသိမသိနိုင်ဘူးဆိုတာကိုသဘောကျဒါဖြင့်ခင်ဗျားတို့အနိစ္စရောက်မဲ့တရားပေါ်လာတာကဘာလေးပေါ်လာအနိစ္စရောက်မဲ့တရားပေါ်လာတာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့မရှိတော့ပျောက်ပြက်သွားတယ်အတန်ပေါင်းလိုက်ဒါဖြင့်အနိစ္စနဲ့လက္ခဏာနဲ့ကတရားဓမ္မတို့အနိစ္စရှိမှလက္ခဏာပြမှာပဲအနာပေါက်မှပျောက်တာပြမှာအနာပေါက်တာမှမသိတဲ့ပုဂ္ဂိုလ်ကပျောက်တာလည်းသူသိတော့မှမဟုတ်ဘူးအဘကြာဒါကြောင့်ဘိဓမာဘုရားဒေသနာတော်တွေကအမှန်တမ်းမသိမွေ့နေနေခက်ခဲတယ်ဆိုတော့တရားအောင်လို့ယုံလားယုံပါဘူးဒါကြောင့်ဝိသုရိမတေကရာကျအနိစ္စံဒီခန္ဓာပြန်စကံဆိုခန္ဓာငါးပါးတဘာဝယူ بوا တယ်အနိစ္စဆိုတော့အဲ့ဒါယူမှတ်တဲ့လေတဲ့နှုတ်လက္ခဏာပြောစမ်းပါဦးဆိုတော့ဥဖြစ်ပြီးမရှိတဲ့သဘောလေးကသူ့လက္ခဏာကို بوا ဖြစ်ပြီးမရှိတဲ့သဘောလေးကဒါဖြင့်ဒီလိုမှသဗ္ဗေသင်္ခါရအနိစ္စနဲ့ဘဝကိုက်သဗ္ဗေဒံသင်္ခါရဒုက္ခနဲ့ရောသဗ္ဗေဓမ္မအနတ္တနဲ့အေးဒါဒီလိုကြမှာပြီးတော့မှဒီကခင်ဗျားတို့နာနေကြဖြစ်တဲ့အနိစ္စလက္ခဏာဒုက္ခလက္ခဏာသုအနတ္တလက္ခဏာသုဆိုတော့လက္ခဏာလေးကအရေးကြီးဘူးတကယ်လို့လက္ခဏာကိုမသိဘဲနဲ့ခင်ဗျားတို့အနိစ္စကိုသိနေမယ်လို့ဆိုလို့ရှိရင်လေအထယ်ရှိနေမှာမရှိဘူးခိုင်းတာဖြင့်ဒကာဓမ္မတို့အနိစ္စနဲ့လက္ခဏာဖြင့်ဒကာကျွယ်ရှင်းမလားရှင်းပါဘူးခင်ဗျာဒကာသန္နာဒကာကျောသန္နာအဲဒကာတိတ္တသန္နာ၌ဖြားစုအိတ်ရှင်တဲ့စိတ်ကလေးပေါ်လာတယ်ဘာတွေးကြအနိစ္စပေါ်လာတာပဲကိုယ်ကိုယ်တော့မသိဘူးပေါ့ဗျာအခုဉာဏ်နဲ့ကသိတာနောက်ကျတော့အိတ်ရှင်တဲ့စိတ်ကလေးကြည့်လိုက်စမ်းကြည့်ပြအောင်လေကြည့်နော်မကြည့်ရင်လည်းအိတ်သွားလိမ့်မယ်မကြည့်ရင်တော့အိတ်တော့မှာပဲကြည့်ရင်တော့အိတ်သေးရဲ့မကြည့်လိုက်တဲ့အခါကျတော့ကြည့်ရစိတ်ပေါ်လာတဲ့ကမျိုးလုံးပြဲလာတဲ့ကဒကာရမတို့အိတ်ရှင်နဲ့ချင်းနာမိတဲ့စိတ်တန်ခိတ္တစိတ်ကလေးကရှိသေးရဲ့မကြည့်တော့ဘာပြောသွားလဲလက္ခဏာပြောသွားတော့ဩဒါလေးကလည်းငါအိတ်ရှင်တာမဟုတ်ပါလားအိစ္ဆာလက္ခဏာလေးပါလားသူအိတ်ရှင်တာမဟုတ်ပါလားအိစ္ဆာလက္ခဏာလေးပါလားဒီမှာရှင်းသွားမရှင်းလေဘူးလားဒါဖြင့်ဒကာဓမ္မတို့ဒီတရားကိုလေးစားစွာမှတ်တော်မှာရှေ့ပိုင်းကအနိစ္စလက္ခဏာနောက်ပိုင်းကကြည့်တာကတမာရိဋ္ဌိရှေ့ပိုင်းကအနိစ္စလက္ခဏာနောက်ပိုင်းကတမာရိဋ္ဌိအဲဒီနှစ်ခုကိုခင်ဗျားတို့ကကြိုက်ကြိုက်သွားရမှာရှေ့ပိုင်းကဒုက္ခလက္ခဏာနောက်ပိုင်းကတမာရိဋ္ဌိ
ရှိပိုင်းကအနတ္တလက္ခဏာအဲ့ဒီလိုသာကြိုက်သွားမယ်ဆိုတော့ခမရုံမှာတမာရိဖြည်းဖြည်းနောက်ပိုင်းကမမြားဘူးလားမမြားပါဘူးဒါအဲ့ဒါဖြင့်ရှိပိုင်းကအနိစ္စလက္ခဏာနောက်ပိုင်းကတမာရိဖြည်းဘယ်ကိလေသာချခိုတာပါသေးလားမပါဘူးမပါဘူးကိလေသာချမကိုအနိစ္စလက္ခဏာနဲ့တမာရိဖြည်းချဒီနှစ်ခုချတဲ့မှာဒကာရမတို့သိတဲ့အတိုင်းဟောတာရှိပိုင်းကအနိစ္စလက္ခဏာနောက်ပိုင်းကမိုက်ခင်၅ပါးဆိုတော့တမာရိဖြည်းနော်မင်းငါပါဆိုတော့တမာရိဋ္ဌိမှာဒီချမ်းမှာဘာဝင်သေးလဲဒါဖြင့်တရားဓမ္မတို့တခြားသောပုဂ္ဂိုလ်တွေတော့ဥပဒနာယောဂီပုဂ္ဂိုလ်မှာတမာရိဋ္ဌိအလုတ်ကိုမလုတ်တဲ့ပုဂ္ဂိုလ်တွေကြတော့ကိုရှေ့ပိုင်းကတော့အနိစ္စလည်းရှိတယ်အနိစ္စလက္ခဏာလည်းခင်ဗျားတို့ကမကြည့်ရဲသူကတော့အနိစ္စရဲ့လက္ခဏာရဲ့တော့ပြောနေတာပြောလို့မှခင်ဗျားတို့ကမကြည့်ဘူးမကြည့်တော့ဘာဖြစ်နေတုံးဆိုတော့မကြည့်တော့ပါဖြင့်နေတော့ဆိုလို့ရှိရင်ငါဆိုတဲ့ဒိဋ္ဌိရင်လည်းဝင်လာတယ်မဝင်ဘူးလေဝင်ပါဘူးဩဒီဥစ္စာငါစားကျင်တာပဲခொနည်းကငါစားကျင်တာပဲလို့မလားဘူးငါစားကျင်တာပဲဆိုတော့ငါဆိုတဲ့ဒိဋ္ဌိဒိဋ္ဌိဆိုတာလောဘနဲ့တွဲရမနေဘူးလားဒိဋ္ဌိကံဒိဋ္ဌိကံလောဘကံဒိဋ္ဌိကံမြုပ်ကံကိုလောဘနဲ့ဒိဋ္ဌိကတွဲနေတွဲနေတော့ဒိဋ္ဌိကိုတော့ပရိစ္ဆေသမုပ္ပါကသူခေါင်းတက်ပြီးမဆိုဘူးဆိုတော့တဏ္ဍာခေါင်းတက်လိုက်တွဲရဲ့ကြီးကိုတဏ္ဍာဖြစ်เสียဥပါဒနာဖြစ်เสียဟောကံကြောင့်သွားလိုက်နေစာလက္ခဏာကိုမကြည့်လိုက်လို့ရှင်တဏ္ဍာဥပါဒံကံလာတယ်ဒီခမရဉာဏ်နဲ့ရှင်းရတယ်ရှင်းအောင်ဆိုတော့ဒိဋ္ဌိဥပါဒံကံသဘောကျဒိဋ္ဌိအဲဒိဋ္ဌိကြီးသွားတော့ဒိဋ္ဌိဥပါဒံဖြစ်ဘူးလားဒိဋ္ဌိဥပါဒံဖြစ်เสียဒိဋ္ဌိဥပါဒံဆိုတော့ဥပါဒနာဖြစ်เสียကံမဟောပြေသွားမှာသဘောကျဩဒါမကြည့်မိလိုက်တဲ့အတွက်ဘာများဖြစ်သွားပါလိမ့်မလို့ဆိုတော့ပရိစ္ဆာသမုပ္ပါဒကာဓမ္မတို့အလယ်ကဖောက်ပြီးစလာတယ်ဘယ်ကစအလယ်ကဖောက်စတယ်ဆိုတော့အဝိဇ္ဇာကမစဘူးကွာဥပါဒံကံကနေစတယ်တဏှာဥပါဒံကံကနေစနေတော့ဒကာဓမ္မတို့ဒီဥစ္စာခင်ဗျားတို့ဘာလုပ်ထားကြုံလို့မဲဖို့မလိုဘူးလားကံလေးလုပ်ထားတယ်ခင်ဗျာဘယ်နဲ့ဆိုကြကံလုပ်ထားတကယ်ကြွယ်ကံလုပ်ထားတာဘာလုပ်ဖို့ရုံးလို့မေးလို့ရှိရင်ဖြင့်အိုးကာမိကံဘကံစီမံရသွားမလို့ကံလုပ်ထားတာဘယ်နဲ့ဆိုကြကံစီမံရသွားမလို့ကံလုပ်ထားတာကောင်းပြီဒီနေ့စီမံရသွားဖို့ကံပေါင်းဘယ်လောက်လုပ်ကြုံနဲ့တမာရိရှိမဝင်လို့ရှိရင်မရေတွက်နိုင်လို့တယ်ဆိုတော့ဒဂရမရေကံတရားအများကြီးစုမိတယ်လို့မဆိုနိုင်ဘူးဘလို့စုမိပါမရင်မတတ်တာမစုမိကောင်းပြီဘယ်သူကစုထားသလဲမဲဖို့မလုပ်ဘူးလားဒီကံတရားလေလုံးလွန့်သွားပြားရီကောင်းရင်ယူပြီးပြစ်လိုက်တယ်ကလေကနေယူဆောင်သွားလို့ဒီနေရာမှာပြားမရှိတယ်လို့ဒီကံတရားလွန့်သွားဖို့ကောင်းတယ်သူလည်းအိဋ္ဌတရားတွေပဲလွန့်သွားဖို့ကောင်းတယ်လို့ခင်ဗျားတို့မေးဖို့ကောင်းပြီနော်မှန်ပါဗျာဒီလိုယူပါတဲ့တရားဓမ္မတွေဒီလိုယူပါတဲ့ဒီကံတရားပြာလွန့်သွားပြီနော်မှန်ပါဗျာဘာဖြစ်လဲလို့ဆိုတော့သူရှိနေကတဏှာတို့ဥပါဒံတို့ကမရှိဘူးလားမရှိပါဘူးတဏှာဥပါဒံတွေကတခါတော့သိသိချာမှန်ပါဗျာတဏှာဥပါဒံကခုကဘာလောက်ထားလဲသိသိပါဗျာသိသိချာဒါဖြင့်တဏှာဥပါဒံတို့ကသိသိပြီးဒီကလာထားတော့တဏှာမချုပ်တွေ့ကံမချုပ်ဘူးမှန်ပါဗျာတပည့်ရရတဏှာမချုပ်တွေ့ဒါဖြင့်တဏှာမချုပ်တွေ့ကံမချုပ်တော့ဟိုးတဏှာရဲ့ပြုတ်ဇာဏအနုတ္တိယသဘောနဲ့ကိမ့်မနေပြီဘူးလားကိမ့်နေတော့ခင်ဗျားတို့ရဲ့စုထားတဲ့ကံလေးဒကံကိုတဏှာဥပါဒံတို့ကလွတ်ပယ်လိုက်တယ်မရဲဟုတ်တစ်ခုလွတ်ပယ်လိုက်ဟုတ်ကံကုန်မလားအကျိုးပေးကုန်လို့ရှိရင်သူစုထားတဲ့ကံဒကံလွတ်ပြန်တာသူကစုသမားကိုဒါကြောင့်တဏှာသိပ္ပိနေလို့အင်ဟုတ်တော်မှာဟောတယ်တဏှာတဏှာဒီသိပ္ပိနေအချုပ်သမားနဲ့တူပြီးကွာတယ်တခါတည်းအဆက်မပြောင်းတခါတည်းဆက်ဆက်ပြီးတခါတည်းထားတယ်ကွာသဘောကျစုဆောင်ထားတယ်ကွာခင်ဗျားတို့ကံတွေကိုအဟောတိကံမဖြစ်ဘူးပြာလိုလွတ်မသွားရအောင်တဏှာဥပါဒံကတခါကျွဲအမြဲတမ်းစုတာဒီကံငရဲကြလောင်းပြေးလိုက်နှစ်ပေါင်း900တောင်ငရဲကြနေပြီကဲကံတော့ပြီးလာပြီဆိုတော့တခါတည်းတက်နိုင်မှမလားလို့မေးတော့ဟုတ်တယ်မဲ့ကျန်တော့ကံကုန်ကံလေးတွေကဒီကံလှုပ်ပြန်တာ။သဘောကျ?ကံဘဝမှာတောင်ခံပြီးပြန်ပြီ။ဒီကကျေကအောင်လို့ကုန်မလား?
ဘယ်လိုလုပ်လဲတဏှာဥပါဒံကငါဘောသူစုထားတာသူစုထားတာတော့ကုံရင်လွတ်ပြီးရင်ကုံရင်လွတ်ပြီးရင်ဆိုတော့ကျွတ်တို့တက်ခွန်မှာပါရဲ့ပါဘူးဗျာဒါဖြင့်ကောင်းပြီဒီကံนี่စုထားတာဘယ်သူတော့မှလက်သက်ရှာတဏှာဥပါဒံတဏှာဥပါဒံဒီကားလဲဆိုရင်အချုပ်ကမာတဲ့ဒီကားလဲဆိုရင်တခါတည်းဇာတိမပြောင်းမပြည့်ရအောင်တခါတည်းအဘိုးတကစုမသွားရဘူးဟိုဟိုနဲ့ဒီဟိုကွဲမသွားရအောင်တခါတည်းဒီကနေပြီးဆက်ဆက်ထားကြောက်ပြက်သွားအောင်လုပ်ကြလားလုပ်ပါပါအဲ့ဒီတော့ခင်ဗျားတို့အခုရေးကြည့်နေတာကတမာဒိဋ္ဌိဆရာဘုန်းကြီးကပြောအမှန်ကမြင်တာပါတဲ့အဲ့ဒီတမာဒိဋ္ဌိမိုက်ကံကိုဒီကြားကတွန်းလိုက်မှာဒီကတဏှာဥပါဒံကချုပ်ဒါသိသိသွားတယ်လို့သိသိထားတယ်လို့ချုပ်သွားတော့ကိုသိသိတဲ့လူကမရှိဘဲနဲ့ဒီကံချုပ်ကြီးကပြောက်သွားတယ်တပည့်ကြဒါကြောင့်ဘုရားခင်ကိုရမေကြီးကကုသလံအကုသလံဇာကုသိုလ်အကုသိုလ်နှစ်ခုငါဆွန့်လိုက်ပြီကွာဒါကြောင့်ဘုရားဖြစ်တာတပည့်ကြဝိတ္တကုသိုလ်တွေကိုဝိတ္တကုသိုလ်ကံတွေကိုလည်းတဏှာဥပါဒံကရှုပ်ထားတာအပယ်သောမအကုသိုလ်ကံတွေရောအဲ့တော့ရှုပ်ထားတဲ့လူကိုခင်ဗျားတို့ကမျက်နှာသတ်နိုင်သာမကနိုင်ဒီကံကအဟောတိကံဖြစ်မှာမဟုတ်ဘူးဖြစ်ပါ့မလားဒါကြောင့်သစ္စာ၄ပါးဟောတော့ကိုသမုဒိယသစ္စာသိဟောဒီကံနေကုန်သေးတယ်กว่าဆိုပြီးဒါသမုဒိယသစ္စာသူသိရင်ကံနေပဲနေပါဒါဖြင့်ကံတတ်ရမှာလားသမုဒိယသစ္စာတတ်လိုက်ရပါဘူးအဲသမုဒိယသစ္စာတတ်လိုက်လို့ရှင်ဒကာဓမ္မတို့လောယကိစ္စပြီးတယ်ပတ်ဆိုတာကရှိပြီးတော့တတ်ရမှာလားဟုတ်လားအာဒီဥစ္စာတွေဒီကားလို့ဆိုရင်မရှိတာတတ်ရမှာလားလို့မေးဖို့မလိုဘူးလားမေဖို့လိုတော့ကိုဒကာဓမ္မလို့သတ်ဆိုတဲ့တရားတွေကားလို့ဆိုလို့ရှိရင်အကြောင်းတိုက်ဆိုင်လို့ရှိရင်ဖြင့်မတ်မလာလို့ရှိရင်ဖြင့်ကျွတ်တော့ကဏ္ဍမှာဒီတဏှာဥပါဒံကစုထားတဲ့ကံမောင်းကရေတွက်နိုင်ရလားမရှိဘူးအခုမြင်ရကလားလို့ပြောပြန်တော့လားမမြင်ရဘူးမမြင်ရဘူးမမြင်ရပဲမဲ့မရှိဘူးလားလို့မေးတဲ့အခါကျလို့ရှိရင်ဖြင့်တဲ့တဏှာဥပါဒံကစုထားတဲ့တွေ့ချုပ်ပြောက်ပြီးနေရတယ်တတ္တိကမချုပ်ဘူးတဲ့အထယ်တော့ချုပ်တယ်တတ္တိကမချုပ်တာဘာလို့ကြောင့်မချုပ်တာတော့ဆိုရင်ရိပ်မိရတဏှာဥပါဒါရှိနေတယ်တပည့်ကြဒါပြဥပါဒနာညာနဲ့ရှိကအနိစ္စရဲ့အနိစ္စနဲ့လက္ခဏာမြင်ကြည့်လိုက်ရှာမြင်ကြည့်တော့ဒါဗာဒိဋ္ဌိဖြစ်သွားတယ်ဗမာဒိဋ္ဌိဖြစ်သွားတော့ဒကာရမတို့ဒီပုံမှာဒိဋ္ဌိနာရောရှိသေးရဲ့မရှိပါဘူးနောက်စားမရှိပါဘူးမရှိတော့ဘူးဒီပေါ်မှာမရှိတော့ဘူးဒကာဓမ္မသူဝင်လိုက်တဲ့တွေ့သူတို့ဝင်ကုန်မရရတယ်ရတယ်ဒါမှသူတို့ကနာငေါ့စာလုံးမယ်အဲ့ဒါစုထားတဲ့စုထားတဲ့တရားကိုတတ်လိုက်ပါဘုရားစုထားတဲ့တရားတတ်လိုက်တော့စုပြီးသားတွေကအလကားဖြစ်သွားတယ်ဘုရားရှင်းမလားစုထားတဲ့တရားကိုတတ်လိုက်တဲ့အတွက်စုပြီးသားပစ္စည်းတွေဘာဖြစ်သွားလဲအဲ့ဒါကြောင့်နင်မယ်ဘုန်းကြီးလုံလောက်ပြောပြပါဝေဒန်ဉာဏ်မဲ့လက်ချက်ကလှူလိုက်တဲ့အလှူကြီးဟာအကျိုးသာပေးနိုင်မယ်ဆိုလို့ရှင်ဘုရားကုံဖြစ်ဘူးစိတ်ချမ်းသာလူပြေနတ်ပြေကအကျိုးပေးကုံနိုင်မှာမဟုတ်ပါဘူးဘုရားတော့ဘာဖြစ်လို့ကုံသွားတော့ဘုရားဖြစ်စေရောက်ပြီးနိဗ္ဗာန်တော့ဝင်သွားပါလိမ့်မလဲလို့မေးဖို့မလိုဘူးလားမဟုတ်ပါဘူးစုထားတဲ့တရားတွေကိုဗောဓိပင်နဲ့ရှုပ်ပလင်းရင်မှတဏှာပြတ်လက်သမားသတ်လိုက်ရင်းမိလားတဏှာကြက်လက်ကမှသတ်လိုက်တဲ့အတွက်ဝဋ္တကံတွေလည်းမကုန်သေးဘူးလားမကုန်ပါဘူးဝဋ္တဖြစ်တယ်ဝဋ္ထဲလည်းမှအကုသိုလ်ကံတွေရောမကုန်ပါဘူးဒါကြောင့်ခင်ဗျားတို့နမဂါယမှာကုသလံကုသလံစားကုသိုလ်နာကုသိုလ်ငါဆွန့်လိုက်တယ်လို့ပြောတယ်ဒါပြောရင်းမိလားသူဆွန့်တာလားတဲ့ပြောတော့ तू အကျိုးကိုဆွန့်တာစင်စစ်တာစုထားတဲ့အကြောင်းအကြောင်းတတ်လိုက်လို့ तू ဆွန့်ပြီးသားဖြစ်သွားတယ်တပည့်ကြဒါဖြင့်ဒကာရမတို့ကံနဲ့ကိလေသာဘယ်ဟာကြောက်ရှာကောင်းဒါကြောင့်စဉ်းစားကြည့်ပါဝတ်သုံးပါကြသူကဘာဝတ်ဆိုရမလဲကိလေသာဒီကံကပြီးတော့မှငရဲတယ်ဗျာဒီကဒါဖြင့်သူကရေကောင်းမြင်ပါလားရှင်းမလားဒါဖြင့်ရေကောင်းမြင်ဖြတ်လိုက်လို့ရှင်းဖြင့်အလဲပင်လုံးကြီးကထားညွန့်ပေါက်ဖို့မရှိပါဘူးရှိသေးရဲ့ကကျင်နာဗလားဩဒါဖြင့်ဒကာဓမ္မတို့ယနေ့ရှုခိုင်းတဲ့အချက်ကလေးဟာကဘုပြလုံနေတာကိုဆိုတော့ပေါ်လာပါဘူး။ဒီခင်ဗျားတို့တမာဒိဋ္ဌိတာမလာမယ်ဆိုရင်ဒီမိစ္ဆာဒိဋ္ဌိကနောက်ကလိုက်လို့မလိုက်ဘူးလား။ဒါဖြင့်ဓမ္မတွေရှေ့တိုင်းကစားကြတဲ့စိတ်ကလေးကပါဘူး။မ
ဉာဏ်နဲ့ကြည့်တာဟောဒီနောက်ကဉာဏ်နဲ့မရှိတဲ့လက္ခဏာတွေမတွေ့ရဘူး။ဒါတွေ့တော့နိစ္စလက္ခဏာတွေ့ဘာနဲ့တွေ့တဲ့တော့လို့မေးတော့အန္တရကမာရိတိနဲ့တွေ့တော့နောက်ကကမာရိတိမိစ္ဆာရိတိတွေကအဲငါဆွဲကျင်လာလို့လိုက်မဲ့ရိတိတွေကသေးကုန်သေးကုန်တော့ဒိဋ္ဌိတွေတော့ဒိဋ္ဌိပါရငါကမသေးဘူးလားအဲသေးတဲ့အခါကျတော့ဥပါရဏပြည့်စည်ကမ္မဘောကလာကျင်လို့ဟောဟောကံလည်းမလာတော့ကမ္မဘောပြည့်စည်ဇာတိဆိုတဲ့ဒုက္ခတွေရောမှန်ပါဘူး။ဩော်ဒါဖြင့်လက္ခဏာမြင်မှုဟာနောက်ကကိဒိဋ္ဌိကိုလည်းပေမှုပါလားမှန်ပါဘူး။ကံကိလေသာဘောလည်းဖြတ်မှုပါလားမှန်ပါဘူး။ကမ္မဘောရောမှန်ပါဘူး။ဝိပါကဘောရောမှန်ပါဘူး။ဩော်ဒါဖြင့်ဒိဋ္ဌာဓမ္မအကျိုးပေးတာပါလားဆိုတော့မဲ့ဟာအက္ကာလီကောဆိုတော့သူလည်းဝင်ရောသူလည်းချုပ်မှန်ပါဘူး။သူမဝင်ရင်သူတက်လားမှန်ပါဘူး။ဒါကိုအနိစ္စတော့မမြင်လို့ရှိရင်သူပဲတကယ်လည်းဥစ္စာငါစားကျင်တယ်ဆိုပြီးဒီဒိဋ္ဌိကဝင်လာတယ်။ဘုနဲ့ကစားကျင်တာလေးကငါပဲလို့သူကလုပ်လိုက်။မလုပ်ဘူးလား။တကယ်တော့ဒိဋ္ဌိပါရမမလာဘူးလား။ငါစားကျင်တာကြာလာပြီဆိုတော့ဒိဋ္ဌိပါရကြီးကမကြည့်ဘူးလား။ဒိဋ္ဌိပါရနာပြည့်စရာဒိဋ္ဌိပါရံဆိုတော့ဥပါရံဖြစ်သေးဘူးလား။ဥပါရနာပြည့်စရာဟောကာမဘောဆိုကာယကံဝစီကံနဲ့တခါတော့ပကံဆေးလို့ဆေးအုပ်ခွက်စီရှိတယ်စီသွားလို့သွား။မလာဘူးလား။အဲဒဂရမရူဒာမညံမဝင်နိုင်သေးတဲ့ကာလပါလုံးမှာဒိဋ္ဌိပါဒာနဲ့ကံတရားလိုက်နေပါဘူး။မှန်ပါဘူး။ကဲမညံလေးနဲ့ဒဂရမတို့ကအနိစ္စကြီးလက္ခဏာကိုမညံကမြင်လိုက်ပြီဗျာ။မှန်ပါဘူး။ဒိဋ္ဌိပါဒံစမချုပ်ဘူး။ချုပ်ပါဘူး။သိကြပါလား။သိပါပါ။ဒါဖြင့်ဒိဋ္ဌိတာဟုတ်ပါရဲ့လား။ဟုတ်ပါရဲ့။ဒါဖြင့်သောတာပန်တည်ခြင်းဘာသတ်ရမှာလဲ။ဒိဋ္ဌိတာ။ဒိဋ္ဌိသတ်ရမှာဆိုတာပေါ်လာဘူးလား။ရှင်းမလားဒဂရမတို့။ကဲဒဂရကျွန်နေကြ။ဒါရဲ့ပဲစိတ်ပေါ်ပေါ်ပေါ်လာတာပါပါလေညံနေကြည့်လိုက်တော့မရှိတဲ့လက္ခဏာပေါင်းလိုက်နိစ္စလက္ခဏာဒါဖြင့်ရှင်းပိုင်းကနိစ္စလက္ခဏာနောက်ပိုင်းကမရှိတာသိတာပါတော့ဒါဖြင့်အနိစ္စလက္ခဏာနောက်ပါသမာဓိရှိလိုက်တော့ကြောင့်သက္ကာယဒိဋ္ဌိမိစ္ဆာဒိဋ္ဌိပြုတ်ဒိဋ္ဌိပြုတ်တယ်ဆိုတာသဘောကျကောင်းပြီဒိဋ္ဌိပြုတ်ရင်သောတာပန်ဖြစ်ရမှာမဒီပါနဲ့ဆိုတော့မရပါဘူးဆိုတာတော့သိကြပါလားဒါဖြင့်ဒကာဓမ္မတို့ဒီဥစ္စာရှုပေးကြပါမရှုဘဲနဲ့ဒိဋ္ဌိပြုတ်တယ်ဆိုတာတော့အလကားပြောနေတာလို့သာမှတ်ပေးပါသဘောကျဒါဖြင့်ဘယ်တရားပေါ်လာလားပေါ်လာတာအိဋ္ဌာကြည့်လိုက်လို့မရှိတာလက္ခဏာရှင်းမလားဘယ်တရားပေါ်လာလားပေါ်လာတာဒုက္ခကြည့်လိုက်လို့မရှိတာအဲဒုက္ခလက္ခဏာဘယ်တရားပေါ်လာလားပေါ်လာတာဒီနတ္တာကြည့်လိုက်တဲ့အခါလက္ခဏာပေါ်လာဒါဖြင့်လက္ခဏာမြင်မှအမှန်ရောက်တယ်မှန်ပါဗျာသဘောကျလက္ခဏာမြင်လိုက်တော့ကိုနာဆိုတာဝတ်ရှိတယ်မရှိပါဘူးနောက်စားမရှိပါဘူးဒါဖြင့်အတ္တနဲ့အတ္တနိယံပြုတ်ဘူးလားရှင်းမလားအဲ့ဒါရင်မင်းကဝတ္ထုကိုနည်းနည်းစကြစို့တရားဓမ္မတို့နော်ရှင်ခေမဂ္ဂကဇီရောကျောင်းမှာသရင်သုံးတယ်တရားဓမ္မတို့ရန်ကြီး60ကကောသံမီပြည်မှာနေတဲ့အဲ့ဒါရှင်သာရကကိုသွားပြီးဒီကံလားခေရှင်မကစီသွားလိုက်စံခွန်မင်းမေးစီစံကျမ်းမပါရလားချမ်းသာပါရလားချူရိုင်း60ကဒါရကဆိုတဲ့အငယ်ဆုံးရန်ကိုအမေမနှုတ်လိုက်ဘူးလားလွတ်လိုက်တော့ဟိုကဒီမကစီရောက်သွားတယ်ရောက်တဲ့အခါရှင်ပြရန်ကြီး60ကမေးခိုင်းပါတယ်ဗျာကျမ်းမပါရလားချမ်းသာပါရလားဟာငါမကျမ်းမဘူးကမချမ်းသာဘူးကဝေဒနာတွေရှေ့သာတိုးနေတယ်နောက်မဆုတ်ဘူးกว่าတော့မင်းရန်ကြီး60ရှောက်ချီဆိုတော့ရှောက်အသွားတစ်ခေါက်ပြန်တစ်ခေါက်ဖြစ်သွားတော့ပေါ့နောက်ရန်ကြီး60ကဒါကသွားကြည့်ပါဦးกว่าဒုတိယကောက်ဒုတိယကောက်သွားကြည့်ပါဦးဒုတိယကောက်သွားကြည့်ပါဦးဆိုပြီးတိုက်တွန်းလိုက်ပါတယ်တိုက်တွန်းလိုက်တော့သွားတဲ့အခါကျတော့ရန်ကြီးတွေကဒုတိယကောက်ပင်လွှမ်းလိုက်မင်းသွားတဲ့အခါကွာတဲ့ရှင်ကံကခန္ဓာ၅ပါးရှိတယ်အဲ့ဒီဥစ္စာနာမောက်ဆံများဆွဲသေးသလားလို့မေးခဲ့ဆိုတော့ဒါကသွားပြန်တယ်ဒုတိယကောင်အိမ်မင်းလာသလားလာတယ်ဗာမယာယဉ်ကြီးတွေကရှောက်ခိုင်းတော့ရှင်မခန္ဓာ၅ပါးရှိတယ်ဘုရားဟောထားတာမဟုတ်လားအဲ့ဒါနာမောက်ဆံဆိုတာများဆွဲသေးသလားလို့မေးခိုင်းပါတယ်ဗျာအေးကွာဘုရားဟောတာတော့ခန္ဓာ၅ပါးရှိတာပဲတို့တော့နာမောက်ဆံတော့မဆွဲဘူးလို့ရှောက်လိုက်ဆံပါဆိုတော့အနာဂံတည်တဲ့ကြောင့်ပြောခဲ့လိုက်သဘောကျနှစ်ခေါက်ပြန်သွားပြီနော်အဲ့ဒီရန်ကြီးသွားလျှောက်တဲ့ရန်ကြီးကဒါကဘယ်လိုလဲ။ဩငါငါဥစ္စာခန္ဓာငါးပါးပေါ်နေမရှိပါဘူးတဲ့ခင်ဗျာ။ဆိုတော့
ဒါပြန်ကွာတော့မေးကြည့်ပါဦးကွာမင်းတစ်ခေါက်သွားပါဦးမင်းပမန်းနဲ့မောင်းမင်းနဲ့အရှင်ဘုရားခန္ဓာငါးပါးကိုငါငါဥစ္စာမရှိလို့ရှင်အရှင်ဘုရားရမ်းတာလားလို့မင်းသိချင်မေးစမ်းလူကြီးတရိယာတော့မသွားရဘူးသွားတဲ့အခါကျတော့ခင်မကနဲ့သွားတွေ့ပြန်တယ်တွေ့တဲ့အခါရှင်ခင်မကကိုမေးပြန်တယ်အရှင်ဘုရားရိုင်းချောက်စီကပြီးတော့ဆွဲလို့လာပြန်တယ်အေးဘာများပြောခိုင်းနေဦးကွာအရှင်ဘုရားခန္ဓာငါးပါးငါငါဥစ္စာမရှိတော့ဘူးတက္ကရာရီပြုတ်ပြီလို့ပြောလိုက်တဲ့အတွက်ဒီလိုပြုတ်တယ်ဒီလိုငါငေါ့စာမရှိလို့ရှင်ရမ်းတာဖြစ်ပလားလို့ကိုမေးခိုင်းလိုက်ပါတယ်ခင်ဗျာလို့အဲကွာဓမ္မယန်းကြီးတွေလျှောက်ပါခန္ဓာငါးပါးကိုတော့ဖြင့်ငါငေါ့စာတော့ငါမကြည့်ပါဘူးတဲ့အနိစ္စလက္ခဏာငါမြင်တယ်သဘောကျဒုက္ခလက္ခဏာကိုအနတ္တလက္ခဏာကိုနဲအနိစ္စလက္ခဏာအနိစ္စနဲ့လက္ခဏာကအနိစ္စလက္ခဏာမြင်တာကသမာဓိအဲ့ဒါသူသမာဓိရှိတော့ဖြစ်နေပြီဆိုတော့တော့မတည်ဘူးလို့ပြောလိုက်ပါပါဘုရားတို့တော့လေတဲ့သောစာငါငေါ့စာတော့မရှိပါဘူးကွာတဲ့ငါငေါ့စာလည်းမရှိတာမှန်ပါပဲရမ်းတာလည်းမဟုတ်သေးဘူးလို့ပြောလိုက်ဆံပါဆိုပြီးပြန်လို့လိုက်တယ်တခါသေးရနော်အဲ့ဒီပြန်သွားတဲ့ခါဘယ်လိုလဲဘယ်ရင်လျှောက်ဆဲကမေးလိုက်အာသူငါခန္ဓာငါးပါးတော့ငါငေါ့စာတော့မရှိပါဘူးဗျာအိဋ္ဌာနဲ့လက္ခဏာကိုသူအမှန်ကန်မြင်တဲ့သမာဓိရှိလို့ရပါတယ်ရန်တာတော့မဟုတ်သေးဘူးတဲ့သောတာပန်တရားကအနာဂတိတယ်လို့သေချာပြောတယ်မှန်ပါပါသဘောကျရန်တာတော့ဖြစ်ပလားမဖြစ်ပါဘူးရန်တာတော့မဖြစ်သေးဘူးဆိုတာသူပြောလိုက်ရန်တာတော့မဖြစ်သေးဘူးလို့ပြောရဆိုတော့ဒါဖြင့်ရန်တာတစ်ခေါက်တွားယုံกว่าဒါဖြင့်ရန်တာမဖြစ်သေးလို့ရှိရင်ခန္ဓာ၅ပါးပေါ်၌အရှင်ဘုရားဒီကားလို့ဆိုလို့ရှိရင်ဒါတကရေတွားမေးချင်กว่าငါငေါ့စားလို့မစွဲဘူးရမ်းတာလည်းမဟုတ်သေးဘူးဆိုလို့ရှိရင်ဖြင်းတဲ့ဘယ်လိုကြောင့်မဟုတ်သေးတာဒုံဆိုလို့ဆိုတော့တွားမေးချင်กว่าဆိုပြီးမေးခိုင်းလိုက်တဲ့အခါကျတော့တွားမေးလိုက်တဲ့အခါမဟာဒဂရမတို့မှတ်ထားကြပါခန္ဓာငါးပါးကိုငါငေါ့စားတော့မရှိတော့ပါဘူးတပည့်ကြခန္ဓာငါးပါးကိုငါငေါ့စားတော့ဖြင့်တကယ်တော့မရှိတော့ဘူးတို့တော့ငါလိုလိုချင်းနေတယ်ဖြစ်ကလေးကတော့ရှိသေးတယ်ဒါလည်းမနေ့ကလည်းပါတော့ပါပြီမာနငါလေးတော့ကြံနေတယ်ဒိဋ္ဌိငါမကြံဘူးဒါသူဖြေလိုက်သဘောကျဘာကြံဒိဋ္ဌိငါတော့ခန္ဓာငါးပါးအပေါင်းကိုတော့ဖြင့်ငါလိုလိုတော့ချင်းနေသေးတာပဲတဲ့တကယ်ရှုလိုက်တဲ့အခါတော့ဩဒိဋ္ဌိငါတော့မဟုတ်ပါဘူးဆိုတာလည်းဒီသေးချာချာသူမြင်ပါလေဖြစ်ပြီးပြည့်နေတဲ့အိစ္ဆာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာသူအေကံမြင်ပါလေတို့တော့ပေါင်းနေတဲ့ခါကြလို့ရှိရင်ဖြင့်ငါလူလူတော့ချင်းနေသေးတာပဲဒါလေးသူဖြေလိုက်တဲ့ဒါရကသွားပြောတယ်ရှင်မြာခန္ဓာငါးပါးကိုငါငေါ့စားလို့တော့မစွဲပါဘူးတဲ့တို့တော့လေဒီခန္ဓာငါးပါးအပေါင်းကြီးကိုတော့ဖြင့်ငါလူလူချင်းနဲ့အရေးကလေးတော့ရှိသေးတယ်လို့ပြောပါတယ်ဒါနဲ့ပဲဒါတကရေသွားကြည့်ပါဦးကွာမေးကြည့်ပါဦးဟိုတရားနာရံတော့ဒီကဖြေတာဟိုကနေပြီးတရားနာနေတယ်လို့မှတ်ရမှာအဲ့ဒါဖွင့်ငါငေါ့စာမရှိဘူးလို့ဒီကရှင်ခေမကပြောလိုက်တော့ဟိုပုဂ္ဂိုလ်တွေကခန္ဓာ၅ပါးကိုအိဋ္ဌလက္ခဏာကိုမြင်အောင်သူတို့ကသူတို့ကြည့်ပြီးဒီကလာနေတဲ့တွေ့ဒါတကခေမကသင်တဲ့အတိုင်းရှိပြီးသူတို့လုပ်တဲ့အတွက်ရဟန်းလျှောက်ဆရာတော့သောတာပန်တည်ကြတာပဲဒီကအပြာမှာသောတာပန်တည်တာပဲသောတာပန်နာဂံကြောင့်တည်ကြတယ်ဒါနဲ့သတိရအောက်လာပြီးကြလားရှင်ဗျာတဲ့ဒီခန္ဓာငါးပါးကိုတော့ငါလို့တော့ငါဟူ၍တော့မอยู่တော့ဘူးဆိုတော့ရှင်ဗျာပြောပြီငါလို့လို့ထင်တယ်ဆိုတဲ့အဓိပ္ပာယ်ကယန်းကြီးတွေကမေးခိုင်းတယ်ရှင်ဗျာရုပ်တရားကိုငါလို့လို့ထင်တယ်သို့မဟုတ်ရုပ်မှတစ်ပါးငါလို့လို့ထင်တာလားဝေဒနာငါထင်တယ်လားဝေဒနာမှတစ်ပါးငါလို့လို့ထင်တာလားအဲ့ဒါမေးခိုင်းတယ်ခင်ဗျာ။ဘွာတော့မင်းလည်းအခု၃កောက်တော့မရှိနေပြီတဲ့လား။သွားရနဲ့။ငါကိုယ်တိုင်မဲ့လိုက်ပြီးဖြေပါတော့မကွာ။တောင်းမွေးလေးပါလေယူကမင်းနိုင်ငံတော့သွားရအောင်။ဘုရားကြီးချက်ဆက်စီသွားရအောင်ဆိုပြီးသွားချက်ပါလေ။ဒကာဓမ္မတို့သရတရားရဲ့ကောင်းတယ်။ဒီချိန်မှာဟောမဲ့ပုဂ္ဂိုလ်လည်းနာဂံတော့။ဘုမာလည်းနာဂံဒီနေ့နေဗျာန်တဲ့ဒီကိုပြောကြမှာပဲမှတ်ရလိမ့်မယ်။ကောင်းပြီတဲ့နဲ့ပဲ။သွားကြကဲတောင်မွေးတော့ပြီးသွားကြတဲ့ခါကျတော့ရဟင်း60နဲ့ဘယ်နဲ့အနာဂံခေမကနဲ့တွေ့ကြတာပေါ့ဗျာတွေ့ကြတော့ခေမကမင်းငါတို့မေးပြကြည့်ကွာမင်းကခန္ဓာငါးပါးတော့ငါရလို့တော့တကယ်မယူတော့ပါဘူး
တပါးတပါးငါရဲတော့မရှိပါဘူးအပေါင်းမစုကြည့်ကြတော့ငါလိုလိုထင်နေဆိုတော့ဥစ္စာရုပ်ကိုထင်တယ်လားရုပ်မှတပါးထင်တယ်လားခုနကပြောတဲ့တိုင်းပေါ့ဗျာလဝေစိတ်ကိုထင်တယ်လားစိတ်မှတပါးကိုထင်တယ်လားလို့မေးလိုက်မေးလိုက်တော့ဗျာတဲ့ရှင်များတပိတော်တော့ဖြင့်ရုပ်ကိုလည်းမထင်ပါဘူးရုပ်မှတပါးလည်းမထင်ပါဘူးတပါးကြစိတ်ကိုလည်းမထင်ပါဘူးစိတ်မှတပါးကိုလည်းတပိတော်ဒီကားလို့ဆိုလို့ရှိရင်မထင်ပါဘူးတဲ့မထင်ပါဘူးတဲ့အဲ့တော့တို့တော့လေတဲ့တပိတော်မာဒီအရေးရောင်လေးအပေါင်းအစုမှာအရေးရောင်လေးရှိနေတယ်တခုတခုစီကြတော့မထင်ဘူးခန္ဓာငါပေါက်နေတဲ့ခါကျတော့ငါလိုလိုရှင်းနေတယ်အဲ့ဒါမာနငါလိုမှတ်ရမယ်သဘောကျကောင်းပြီဒါတဲ့ဗျာတဲ့ရှင်ဘုရားတို့တပည့်တော်ဥပ္ပန်နဲ့တော့ပြောပြရစီဒီတန်ပြောတာပေါ့ဒီဘုရမဇာဘန်းဆိုတဲ့ရှိပါတယ်ဗျာတဲ့ဘုရမဇာဘန်းမှာနန်းကျည်တဲ့ခါကြလို့ရှိရင်ဖြင့်တဲ့အန္တံအရှင်းလေးကမှွေးတာလားအရွက်ကမှွေးတာလားဝတ်ဆံကမှွေးတာလားအယိုးကမှွေးတာလားလို့မေးလို့ရှိရင်တော့ဖြင့်ဒါဘယ်ကမှမှွေးတယ်လို့မဆိုနိုင်ပေဘူးမစနိုင်ဘူးတော့တခုလုံးကြာရွေးနေကြင်ပြီးနှာခေါင်းကတို့လိုက်တဲ့ထိလိုက်တဲ့ခါကျတော့တခုလုံးကတော့မမွှေးဘူးလားဒီမှာလည်းပြီးတော့အပေါင်းကြငါတို့ထင်းနေတယ်တပည့်ကြအဲအချက်ကလေးကိုလည်းငါအချက်ကလေးတခုတည်းကိုတော့လည်းသူငါမထင်ပါဘူးတဲ့ဝတ်ဆံလေးတခုတည်းလည်းမထင်ပါဘူးတဲ့ခန္ဓာငါ့ဘဝအစိတ်စိတ်တိုင်းငါမထင်ဘူးတဲ့အပေါင်းကြတော့ငါထင်းနေတယ်အဲ့ဒီငါကဒကာဓမ္မတွေမှတ်ပါဒိဋ္ဌိနာမဟုတ်ဘူးပါပါလေဘယ်သူအနာဂါနံဒီပြီးပေါ့ဗျာသဘောကျအဲ့ဒါသူပြောတဲ့ဥပမာဟာလေတတိယဥပမာနဲ့ပြောပါမယ်ရှင်ဗျာတို့တဲ့ဘရမကြာပန်းရှိတယ်အင်းပွင့်ချက်ကလေးတွေကြာချက်ကလေးတွေအနံလားလို့မေးတယ်မဟုတ်ဘူးဖြစ်ရမှာဝတ်ဆိုင်အနံလားလို့မေးတယ်မဟုတ်ဘူးဖြစ်ရမှာပဲဒီကြာပြူပြင်းတော့အဖြူအစိမ့်အနံလားလို့မေးရင်ဟုတ်မဟုတ်ဘူးဖြစ်ရမှာပဲတဲ့မှန်မှန်ကန်ကန်ဖြစ်ရမှာဆိုလို့ရှိရင်ဖြင့်ကြာတဝန်လုံးဤကြာတဝန်လုံးကိုပေါင်းစုပြီးဖြစ်လာတဲ့အနံ့လို့ဆိုရမှာပါ။အပေါင်းစုပေါ်ပါတော့ငါလေးရှိပါတယ်။သဘောကျ။အစိတ်စိတ်မှာတော့အဲသောတာပန်ကမှတ်ထားကြပါ။အစိတ်စိတ်ပေါ်မှာဒိဋ္ဌိကွာရင်သောတာပန်ဖြစ်တာ။အပေါင်းပေါ်မှာတော့ဓာတမီပဲဓာသားပဲဆိုတော့ဒုမာနနဲ့ရှင်းတယ်။ရည်ပြီလားမာနဆိုတဲ့လောဘနဲ့ရှင်းတာပဲနော်။ဒါကြောင့်ပါတဲ့ခင်တဲ့တမီတဲ့ခင်တဲ့ရှင်းဘူးမကုန်ဘူးတဲ့မာနကဒိဋ္ဌိကဝိပယုတ်ကိုဗျဒိဋ္ဌိကတံပယုတ်ဆိုတော့တကယ်အပေကြမှာဒိဋ္ဌိတော့ရှိသေးလားအဲဒိဋ္ဌိကဝိပယုတ်ဆိုတော့အပေမကြတဲ့ဒိဋ္ဌိနဲ့တဏှာလေးကရှိနေတယ်အပေမကြတဲ့ဒိဋ္ဌိကဝိပယုတ်နဲ့လောဘလေးကတော့ရှိနေတယ်ဒါကြောင့်တားရသမီးတွေဆွေတွေမျိုးတွေနဲ့နေကြတာသဘောကျအပေါင်းကြတာခင်သေးတယ်အစိတ်အစိတ်ကြတာအစိတ်စိတ်ကြတော့သူမှခင်ရိုးကျင်ရိုးမင်ရိုးမရှိပါဘူး။သဘောပါ။အဲ့တော့ဗျာတဲ့ဒီတိုင်းသာအရှင်ဘုရားတော့မှတ်ပါလို့ပြောလိုက်တယ်။အဲ့တော့ကိုတဲ့ဒီကြာပေါင်းမှာတော့ဖြင့်သူလဲခန္ဓာကိုယ်အပေါင်းကြီးမှာတော့ဖြင့်အင်းငါတို့လာခင်ရမလားငါတို့ငါလာယူရမလားဆိုတာလေးတော့ရှိပါသေးတယ်အပေါင်းပုံမှာတော့အစိတ်စိတ်ညာနဲ့ဝင်လိုက်တဲ့အခါကျတော့ဒိဋ္ဌိကတော့မရှိဘူးတဲ့အပေါင်းစုပေါ်မှာကျတော့မာနကရှိသဘောကျဒါဖြင့်ဒါဖြင့်ဒကာဓမ္မတော့အနာဂမ်မာနမပယ်သေးဘူးလို့သူပြောတာဒိဋ္ဌိတော့ဒိဋ္ဌိတော့ပယ်ပြီးပြီဆိုတာရှင်းတတ်ပါကောင်းပြီဒါနဲ့ရှင်ဗျာတဲ့အဲ့ဒီတော့ဒီလိုလုပ်ရပါလိမ့်မယ်တဲ့ဒီအနာလေးပျောက်ခြင်းလို့ဒီအပေါင်းစုပေါ်မှာငါထင်းနေတာလေးပြောက်ချင်လို့ရှိရင်တော့တပည့်တော်ဖြစ်ပြက်ပြန်လောက်ပါသူကဟောပြန်သဘောကျဘာလို့อ่ะဖြစ်ပြက်ပြန်လောက်ပါတဲ့ဖြစ်ပြက်ပြန်လောက်လိုက်လို့ရှိရင်ရှင်ဘုရားတို့ရှင်ဘုရားတို့ရောတပည့်တော်ရောအားလုံးပေါ့လေအားလုံးရနာဖြစ်မယ်ဆိုတဲ့အကြောင်းသူပြောတာသူလည်းဖြစ်ပြက်ပြန်လောက်တယ်အနာဂတ်ဒီပြီးမှလည်းဘာသာအောင်ဆိုတာလည်းဒကာဓမ္မတွေမေးဖို့မလိုတော့ပါဘူးဖြစ်ပြက်ပြန်လောက်ပါပဲအဲဖြစ်ပြက်ပြန်လှုပ်လိုက်တဲ့ခါကျလို့ရှင်ဖြစ်ပြက်မြင်ဖြစ်ပြက်မုံဖြစ်ပြက်ဆုံးဆိုတာမလာဘူး။အဲ့ဒီလာတဲ့ခါကျတော့ဟိုတဲ့ဒီအနာလေးလည်းမရှိတော့ဘူးခင်ဗျာ။ဒီနောက်တည်းသရုပ်ထလေးကြိမ်နောက်ဖြစ်ပြက်ဆုံးသွားလို့ရှင်ဒီအနာလေးငါဆိုတဲ့မာနအနာလေးတော့မရှိတော့ပါဘူး။တပည့်ကြ။အဲ့တော့ဒီတော့ဥမာတစ်ခုပြောပြရစီတဲ့။သောတာပန်တဂရကအနာဂံတို့က
အင်းဒိဋ္ဌိကပဲပြီးကြလားမာနကြံနေတာကဘာနဲ့တူပါတော့လို့ဆိုလို့ရှိရင်တပည့်တော်ဥမာတစ်ခုပြောပါမယ်တဲ့ရှင်ဖျားတို့ရင်း60နားလဲအောင်ရှင်းကခွာတယ်ရှိပါတယ်ခရားတဲ့ခွာတယ်ရာရှင်းကတော့အခုလို့ဆက်ပြားလေးဘူးဖွဲလက်တို့ဘာလို့ပေါ့ဗျာဘာမှမရှိဘူးသူတို့မှာပါပြားရည်မြင်းရှိရည်ဆက်ပြားရည်ဒီသုံးရည်ပေါင်းပါဒီသုံးပုံးရည်ပေါင်းပြီးတဲ့ခါလာပြုတ်ကြဆိုးရပါဗျာဒါနဲ့ရှင်းွှတ်ကြကြီးတော့မကြုတ်ဘူးလားလို့မေးရမယ်နဲ့ဖြေကြ။ဟုတ်ပါဘူး။တို့တော့ကြီးတော့ကြုတ်ပါရဲ့အဝတ်တော့ဖြူသွားပါတယ်ပဲအနံ့ကြံ။ဟုတ်ပါဘူး။မြင်းရှင်းနံ့လို့ဆက်ပြာနံ့လို့ပြာနံ့လို့ကဟုတ်ပါဘူး။အဝတ်တော့မဖြူဘူးလား။ဟုတ်ပါဘူး။အဲသောတာပန်သာရကအနာကမဖြူတော့ဖြူတယ်အနံ့ကြံနေတယ်။ဟုတ်ပါဘူး။သဘောကျ။ဖြူတော့ဖြူတယ်တဲ့မာနနံ့ကြံနေတယ်။မြင်းရှင်းနံ့လို့ပေါ့ဗျာ။ဟုတ်တယ်။ဖြော်ရတဲ့နံ့တွေကဒဂရမတွေသိတယ်တိုင်းနဲ့မြင့်ကြီးရေတို့ဟုတ်လားဆက်ပြရေတို့ပြာရေတို့ဆိုတော့သူတို့ကစွန့်တဲ့အနံ့တွေကမရှိပေဘူးလားမဖြူဘူးလားလို့နေတော့အနံ့မကြံဘူးလားလို့နေတော့အဲ့ဒါဒီပြင်တစ်ခုတော့အမွေးကြဲရှိတဲ့ကျုပ်ထဲထဲဥမရမယ်ညမလို့ရှင်ရနိုင်မှာဒါနဲ့ဖြစ်ပြပြန်လို့ဥမရမယ်ဖြစ်ပြပြန်လို့လိုက်တော့ရတ္တမရမယ်အဲ့ဒီရတ္တမကျုပ်ထဲကိုထဲမိတဲ့ဒီနေ့ကြာလေရှင်ကဒီနာကုန်ပြောက်အဲ့ဒီကြမှာမာနကုန်ပဲပဲ။ဒါရှင်ခင်ဗျားဟောနေတာ။သဘောကျ။အဲနှစ်ပြင်မှာဆုံးရလို့။